ော့ကျမတို့အသက်တာမှာဘယ်နှယောက်ကထုတ်လို့မှုအားကောင်းတဲ့အသက်တာကိုပိုင်ဆိုင်ခြင်းလဲမိတ်ဆွေတော့မသိဘူးကျမကတော့ productive ဖြစ်တဲ့အသက်တာကျမအားဖြင့်ထုတ်လို့မှုများစွာရှိတဲ့အသက်တာမျိုးဖြစ်ခြင်းလဲအဲ့တော့ကျမကအမြဲတမ်းမှာပို့ပြီးတော့ကျမတစုံတစ်ခုလုပ်ရင်ဘလောက်ထိအကျိုးရလက်နောက်မှာရှိမလဲဆိုတဲ့အရာအမြဲတွက်ချက်လေးရှိတယ်။တခုခုလုပ်ပြီးဆိုရင်အကျိုးရှိမလားဆိုတဲ့အရာအမြဲတမ်းစဉ်းစားတတ်တဲ့သူမျိုးဖြစ်တယ်။အဲ့တော့ကျွန်မအခုခင်မာလေးပဲဒါနဲ့ပတ်သက်ပြီးတော့ productive lifestyle ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့လူတွေကပို့ပြီးတော့စိတ်ဝင်စားလာကြတယ်။ seminar တွေလည်းအများကြီးပေါ်လာတယ်။ Korean တွေတိုင်ဝိုင်းကြားထဲမှာပဲမကဘူး။ကဘာကလူတွေကိုယ်တိုင်ပင်နေ CEO တွေ managers တွေပို့ပြီးတော့နော်ကိုယ့်ရဲ့အသက်တာကိုယ့်ရဲ့လှုပ်ဆောင်မှုတွေကထိရောက်ဖို့အကျိုးရလက်များများထွက်ပေါ်လာဖို့ရန်အတွက်အကျိုးစားနေကြတဲ့ခက်ကြီးဖြစ်တယ်ဆင်မနာတွေအပြင်သင်ယူနေကြတယ်သိကောင်းပါတယ်ဒါပေမဲ့ကျမတို့နှုတ်ကပတ်တော်ကထိုအရာနဲ့ပတ်သက်ပြီးတော့ညာမာတွေများစွာပေးထားတယ်ဆိုတာအံ့ဩဖွယ်ရကောင်းလောက်အောင်ကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ကျမတို့နှုတ်ကပတ်တော်တွေမှာဒီနေ့မှာထိုးလို့မှုကောင်းတဲ့အားကောင်းတဲ့အသက်တာအကျိုးရလအများကြီးကိုကိုယ့်ရဲ့အသက်တာကနေဘလိုမျိုးယူဆောင်လာနိုင်မလဲဆိုတဲ့အရာကိုကျမတို့အတူတကွလေ့လာသွားမှာဖြစ်တယ်။ hallelujah အမေစီရောမသိဘူးကျမတို့အယံမစိတ်လှုပ်ရှားတယ်ဒီနှုတ်ကပတ်တော်လေ့လာတဲ့အခါမှာကျမကိုယ်တိုင်အယံမကောင်းကြီးရတယ်အဲ့တော့မိတ်ဆွေရဲ့အသက်တာလည်းကောင်းကြီးဖြစ်စေလိမ့်မယ်လို့ကျမအထူးပဲယုံကြည်တာဖြစ်တယ်။ရှင်လုကာခရစ်ဝင်ခန်းကြီး73အငယ်78 79မှာဒီလိုပြောတယ်တဖန်မိန်တော်မူသည်ကဖျားသခင်ဤနိုင်ငံတော်သည်အဘယ်အရာနှင့်တူသနည်းအဘယ်သို့ပုံပြရအံ့နည်းလူသည်ယူ၍ဥယျာဉ်၌စိုက်သောမုန်ညင်းစေးနှင့်တူ၏ထိုအစေသည်ကြီးပွား၍အပင်ကြီးဖြစ်၏မိုးကောင်းငင်ငှက်တို့သည်အကိုင်းအခတ်တို့၌နားနေမိခိုကြသည်ဟုမိန့်တော်မူ၏အဲ့ဒီမှာဖခင်ရဲ့နိုင်ငံတော်ကဘာနဲ့တူတယ်လဲဆိုရင်မုန်ညင်းစေးနဲ့တူတယ်လို့နှိုင်းထားတယ်ဖခင်ရဲ့နိုင်ငံတော်ကမုန်ညင်းစေးနေနဲ့စပါမယ်အဲ့ဒီအစေကမျိုးစေးချပြီးတော့ကြီးထွားလာတဲ့အခါမှာအလွန်ကြီးမားတဲ့အပင်ဖြစ်လာတယ်အဲ့ဒီအပင်မှာအကိုင်းမှာမြောက်များစွာသောငှက်တွေကလာပြီးတော့မှီခိုလို့ရတယ်ဆိုတဲ့အကြောင်းဖော်ပြထားတယ်။ဘုရားရဲ့နိုင်ငံတော်ဆိုတာကအမြဲတမ်းတိုးပွားခြင်းရှိတယ်။ကျမနဲ့ပြောပါဦးဘုရားရဲ့နိုင်ငံတော်အမြဲတိုးပွားခြင်းရှိတယ်။အာမင်။ဘုရားသခင်သည်တိုးပွားခြင်းရှိတဲ့အသက်တာဖြစ်ဖို့ကျမတို့အလိုရှိတယ်။ဘုရားရဲ့နိုင်ငံတော်ထဲမှာကျမတို့နေနေဆိုရင်တိုးပွားတဲ့အသက်တာထဲမှာအသက်ရှင်ရမယ်။ hallelujah အဲ့တော့ဒါဟာဖျားသခင်ရဲ့အလိုတော်ဖြစ်တယ်ဆိုတော့အရင်ဦးဆုံးနားလေဖို့လိုတယ်အချို့လူတွေကပြောတယ်အာငါတို့ဖျားကအောင်မြင်ဖို့အလိုမရှိဘူးတစ္ဆာရှိဖို့ပဲအလိုရှိတာငါဘာပဲလုပ်လို့ငါလုပ်တဲ့အရာပေါ်မှာတစ္ဆာရှိရှိလုပ်သွားရင်ရပြီလို့ထင်တယ်ဟုတ်ပါတယ်တစ္ဆာရှိခြင်းကအရေးကြီးပါတယ်ဒါပေမဲ့ဒါဟာတဝက်ပဲမှန်သေးတယ်တစ်ဖက်ကနေလေတစ္ဆာရှိရှိလုပ်ပြီးရင်တိုးပွားဖို့ရန်အတွက်လေဖျားသခင်အလိုရှိတယ်ဆိုတော့မေ့လို့မရဘူးဖြစ်တယ်အာမင်အဲ့တော့တိုးပွားတဲ့တက်တာထုတ်လုပ်မှုအားကောင်းတဲ့ productive life အဲ့ဒီအရာကိုကျမကျန်းစာထဲမှာနောက်ထပ်တနည်းအရာမှာဘယ်လိုမျိုးဖော်ပြသလဲဆိုအသီးသီးတဲ့အသက်တာလို့လည်းဖော်ပြတာဖြစ်တယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး15အငယ်8မှာသင်တို့သည်များစွာသောအသီးကိုတီးသောအားဖြင့်ငါခမည်းတော်ဤဘုံထင်ရှားတော်မူ၍သင်တို့သည်လည်းငါဤတပည့်မှန်ကြလိမ့်မည်လို့ပြောထားတယ်။အဲ့တော့ကျမ်းစာရဲ့အသုံးအနှုန်းအရာကတော့ productive life ဆိုတာဒီအသီးသီးသောအသက်တာကျမနေတူပြောပါအောင်အသီးသီးသောအသက်တာဖခင်ကငါတို့အသီးသီးတဲ့အသက်တာဖြစ်စေခြင်းလေ hallelujah အဲ့တော့ဖခင်နိုင်ငံတော်ဆကစားမှာတော့မုံညင်းစိတ်လိုပဲတည်တည်လေးနည်းနည်းလေးနဲ့ကျမတို့အစပြုတယ်ရှိတဲ့အရင်ချင်းတွေနည်းနည်းလေးဖြစ်ရင်ဖြစ်လိမ့်မယ်ရှိတဲ့အရင်မြစ်တွေနည်းနည်းလေးဖြစ်ရင်ဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီအရာတွေဟာကျမတို့ရဲ့လက်ထဲမှာဘန္နာဆိုးကောင်းကဲ့သို့ကျမတို့ဒီအသုံးပြုတဲ့အတွက်ကြောင့်တိုးပွားပြီးမြောင်များစွာသောအကျိုးရလဒ်တွေကိုထုတ်လုံးလာနိုင်ဖို့ရန်အတွက်လိုအပ်တယ်။ hallelujah အဲ့ဒါဘယ်နှယောက်စာငတ်လဲ hallelujah အာမင်စာငတ်ဖို့လူတွေဘာဖြစ်လို့လဲဆိုတော့အဲ့ဒါကလူတွေကိုပြန်လေကောင်းချီးဖြစ်စေတဲ့အသက်တာမျိုးဖြစ်တယ်။ hallelujah မိတ်ဆွေသိလား American နိုင်ငံကကဘာမှာရှိတဲ့ထုတ်ကုန်တွေရဲ့40ရာခိုင်နှုန်းကိုသူတို့တွေဟာထုတ်လုပ်ပေးတာဖြစ်တယ်။ကြည့်နိုင်ငံတစ်နိုင်ငံအားဖြင့်40ရာကဘာထုတ်ကုန်အားလုံးရဲ့40ရာခိုင်နှုန်းကသူတို့စီကနေလာတယ်ဆိုတာဘလောက်တော့မှသူတို့နိုင်ငံအပြင်လူတွေကောင်းကြီးရတယ်လေဒီမိတ်ဆွေသင့်အားဖြင့်လေလူတွေများစွာကောင်းကြီးရလာမှာဖြစ်တယ်အာမင်အဲ့ဒါမဲ့ထုတ်လို့မအားကောင်းဖို့ရင်တော့ကျမတို့အနေနဲ့မှန်ကန်တဲ့အရာတွေရောရွေးချယ်ပြီးတော့ဘဝမှာလှုပ်တက်ဖို့လိုအပ်တယ်
အရင်မကြည့်တဲ့နေရာတွေမှာသွားပြီးအချိန်ပေးနေပြီးအရင်မကြည့်တဲ့အရာတွေကိုရွေးချယ်ပြီးလုပ်နေရင်တော့ကျမတို့ဟာ productive life ဆိုရက်ဒီအသီးသီးတဲ့အသက်တောင်ရလာနိုင်မှာမဟုတ်ခုနကတော့ကျမတို့ဖတ်သွားတဲ့ရှင်ဟန်ခရစ်ဝင်အခန်းကြီး15ငယ်10မှာပင်ပြောတယ်သင်တို့ဒီများစွာသောအသီးကိုတီးခြင်းအဖြစ်ငါခမည်းတော်ဘုံထင်ရှားတော်မူ၏အဲ့တော့အသီးတီးခြင်းသည်ဘာကြောင့်အရေးကြီးသလဲဆိုတော့ကျွန်တော်တို့တက်တာမှာအသီးတီးမှဖခင်ဘုံထင်ရှားမှာဖြစ်တယ်ခရစ်ဖြစ်နေပြီးတော့ဘာအသီးမှမတီးဘူးကိုယ့်ရဲ့တက်တာအဖြစ်ဘာမှလူတွေဟာဖခင်ရဲ့ဘုံကိုမမြင်ရဘူးဆိုရင်ကျွန်တော်တို့သက်ရှင်နေခြင်းဟာအချီးနှီးပဲဖြစ်တယ်ဖခင်ဘုံထင်ရှားတဲ့အသက်တာဖြစ်လာမှာမဟုတ်အဲ့တော့သင်သည်တိုးပွားခြင်းအဖြစ်တဲ့တတမှာအသီးသီးခြင်းအဖြစ်တာဖရာဘုံထင်ရှားနိုင်မှာဖြစ်တဲ့အတွက်ကြောင့်အသီးသီးဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့ဒီပြင်သင်တို့ဒီလေငါဤတပည့်မှန်ကြလိမ့်မည်လို့ဆက်ပြောတယ်။အဲ့တော့ငါဤတပည့်မှန်ကြလိမ့်မည်ဆိုရဲကလေးကခရစ်တော်ရဲ့နောက်လိုက်မှန်နေဆိုရဲရသည်အမြဲတမ်းတည့်တည်ရှိရဲ။အငါဖရာရဲ့နောက်လိုက်နေရဲလို့အငါကတပည့်တော်လို့ပြောပြီးတော့ကိုယ့်ရဲ့တတမှာတိုးပွားခြင်းမရှိဘူး။နော်အရင်တုန်းကလည်းဒီလောက်ပဲအရင်တုန်းကလည်းဒီလောက်ပဲလုံနိုင်တယ်ဒီလောက်ပဲလူတွေကိုကောင်းကြီးဖြစ်တယ်ဒီလောက်ပဲကောင်းကြီးရှိတယ်ကြာရင်လည်းဒီအတိုင်းပဲဆိုရင်တော့ဒါဟာကျမတို့ဒီစစ်မှန်တဲ့တပည့်တော်မဟုတ်တပည့်တော်အစ်စ်အမှန်ဆိုတာကခရစ်တော်ရဲ့အထဲမှာတည်နေပြီးတော့အပင်တပင်လိုပဲဟာလာအကိုင်းနဲ့ပင်စီဟာချိတ်ဆက်ထားတယ်ဆိုရင်အကိုင်းကအတိများစွာတီးလာရတယ်ဒီလိုပဲခရစ်တော်နဲ့ချိတ်ဆက်ထားတဲ့အသက်တာဆိုတာကလေတက်တဲ့ရှိကိုရှိတယ်တင်ရတကယ်ဆူတောင်းတဲ့လူမှန်နေဆိုရင်တင်ရတကယ်နှုတ်ကပတ်တော်နဲ့အချင်းယူတဲ့သူမှန်နေဆိုရင်အတိတိကိုတီးရမယ်အတိမတီးနေဘူးဆိုကြဲကတင်ရအဆက်အသွယ်ပြတ်နေလို့ဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့စစ်မှန်တဲ့တပည့်တော်ဆိုရင်အတိတိကိုတီးရမယ်ဒါဆိုအတိတိချင်းကကျမတို့ဖျားနဲ့ကျမတို့ရဲ့ရှောက်လှမ်းခြင်းရဲ့တက်တည်ဖြစ်တယ်ခရစ်တော်တပည့်တော်မှန်ကြောင်းတက်တည်ဖျားရဲ့ဘုန်းတော်ထင်ရှားစေသောအရာအဲ့ဒီပြင်ဒီမှာပြောလေတင်တို့ဒီများစွာသောအတိကိုတီးသောအပြင်အဲ့တော့ယိုယိုအတိနဲနဲတီးတာတော့ပဲဖျားကလိုချင်တာမဟုတ်ဘူးများစွာသောအတိတီးတာကိုမျောလင့်နေလို့ဒီကျမ်းစာကပြောထားတာဖြစ်တယ်အဲ့တော့အသီးများစွာတီးဖို့ရန်အတွက်ကျမတို့အသက်တာအားဖြင့်ကောင်းကြီးများစွာပဝန်းကျင်မှာဖြစ်ဖို့ရန်အတွက်ဖခင်သခင်ကမျှော်လင့်ထားတာဖြစ်တယ်။အာမင်။အဲ့တော့ကိုယ့်ရဲ့ကောင်းကြီးကကိုယ့်ရဲ့မိသားစုတစုစာလောက်မှာပဲရစ်တန့်သွားတာမျိုးကိုယ့်ရဲ့အသီးသီးချင်းကကိုနဲ့ပဲပြီးသွားတာမျိုးအချို့ခရစ်ယာန်တွေကရှိတယ်။ကိုရောကျွန်တော်ကိုကောင်းကြီးပေးပါကောင်းကြီးပေးပါကျွန်တော်မိသားစုကိုကောင်းကြီးပေးပါအဲ့လောက်ပဲရက်သွားတယ်။သူရဲ့အသက်တာအားဖြင့်ထိုးလို့မှဘာမှမရှိဘူးပြန်လဲပြီးပဝင်းခြင်းကိုဘာမှမစည်းစင်းဘူးဆိုရင်တော့ဒီအသက်တာဘုရားသခင်မျှော်လင့်တဲ့အသက်တာမျိုးမဟုတ်ဘူးဖြစ်တယ်ဘုရားသခင်မျှော်လင့်တဲ့အသက်တာအတိများစွာတည်တဲ့အသက်တာကျွန်မနဲ့တူပြောပါအတိများစွာတည်တဲ့အသက်တာအာမင်အဲ့တော့သင်အဖြစ်နိုင်ငံကြီးကောင်းကြီးရဖို့မျှော်လင့်မှာကျမတို့မျှော်လင့်တယ်ကျမအဖြစ်နိုင်ငံကြီးကောင်းကြီးရဖို့ရန်အတွက်ကျမအဖြစ်ခရစ်တော်ရဲ့ဧဝံဂေလိတဲ့ဒင်းစကားကနိုင်ငံတကာကိုရောက်သွားဖို့ရန်အတွက်မျှော်လင့်တာဖြစ်တယ်မိတ်ဆွေသင်လည်းပဲထိုကဲ့သို့ယုံကြည်မှုမျိုးရှိအောင်ဖခင်ခင်သင်ကိုအသီးများစွာတီးတဲ့အသက်တာဖြစ်ဖို့မျှော်လင့်ထားတာဖြစ်တယ်ဖခင်ကသူမျှော်လင့်နေဆိုကြဲကကျမတို့ဒီတတ်နိုင်လို့ဖြစ်တယ်ကျမတို့မတတ်နိုင်တဲ့အရာကျမတို့ကိုသူမလုပ်ပေးမဲ့အရာကိုသူကကျမတို့စီကနေလေမျှော်လင့်မှာမဟုတ်ပါပြောပါဦးဖခင်ငါ့ဆိုမျှော်လင့်တာဖြစ်တဲ့အတွက်လုံနိုင်တဲ့အစွမ်းတကူလည်းငါ့ကိုပေးထားပြီးဖြစ်တယ်။ hallelujah အာမင်အဲ့တော့ပြောပါအောင်ကျမတို့ဒီအသီးသီးတဲ့အသက်တာဖြစ်ရမယ်။အသီးများစွာသီးတဲ့အသက်တာဖြစ်ရမယ်။ hallelujah အဲ့ဒီဘဝကိုမျော်လင့်မှာခုံမင်မှာအာမင်အဲ့တော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး15မှာလည်းထပ်ပြီးတော့ပြောတယ်။ခန်းကြီး15အငယ်16မှာသင်တို့ဒီငါ့ကိုရွေးကောက်ကြသည်မဟုတ်ငါဒီသင်တို့ကိုရွေးကောက်သဖြင့်သင်တို့ဒီတွား၍တည်ကြည်သောအသီးကိုတီးကြောင်းနဲ့ငါဤနာမကိုအမိပြု၍ခမည်းတော်မှာတောင်းသမျှကိုရမည်ကြောင်းသင်တို့ကိုငါခန့်ထား၏အဲ့တော့ဒီမှာကြည့်ပါယေရှုကပြောတယ်ငါသင်တို့ကိုရွေးကောက်တာဖြစ်သင်တို့ကငါ့ကိုရွေးကောက်တာမဟုတ်ငါသင်တို့ကိုရွေးကောက်ဘယ်သူတွေကိုပြောတာလဲတပည့်တော်တွေကိုပြောတာဖြစ်တယ်အဲ့တော့အဲ့လိုမျိုးရွေးကောက်တာဘာအတွက်လဲတည်ကြည်တဲ့အသီးသီးဖို့ရန်အတွက်အာမင်အဲ့ဖခင်သခင်ဒီကျမတို့ကိုရွေးကောက်တာကျမတို့အစဉ်ပြေဖို့အတွက်ပဲမဟုတ်ကျမတို့ကောင်းကြီးရဖို့ယုံလေးပဲမဟုတ်အဲ့လိုမျိုးထင်နေတဲ့လူတွေထွက်လာဖို့လိုအပ်ပြီဖြစ်တယ်အချို့လူတွေကပြောတယ်အာဆရာမတရားဟောတာအရင်ခွန်အားရတယ်ညီကောင်မတို့မတို့ခွန်အားရတဲ့နေရာမှာပဲပြီးသွားဖို့မဟုတ်ယေရှုသည်သင်ကိုရွေးကောက်တာယေရှုသည်သူ့ရဲ့အသက်ကိုပေးပြီးတော့အသွေးကိုသွန်းပြီးတော့ကျမတို့ကိုကယ်တင်လာသည်ကျမတို့မှာပဲပြီးသွားဖို့မဟုတ်ဘူးဟာလေလုယာ
သင်တို့ဒီသွား၍တည်ကြည်သောအသီးကိုသီးဖို့ရန်တော့ကျမတို့အတ္တဓာအဖြစ်အသီးသီးလာဖို့ရန်အတွက်ဘုရားသခင်မျှော်လင့်ထားတာဖြစ်တယ်အမေအဲ့ဒီအသီးကတာမန်အသီးလေးမဟုတ်ပါဘူးတည်ကြည်သောအသီးလို့ဒီနေရာမှာသုံးလုံးထားရဲဆိုတော့မြင်ရတယ်တည်ကြည်သောအသီးဆိုတာဒီတနည်းအားဖြင့်ပြောရမယ်ဆိုရေရှည်ခံသောအသီးကျမတို့ရဲ့ထုတ်လုပ်နေတဲ့အရာတွေခဏတာပဲတည်တဲ့နဲ့အရာမျိုးဖြစ်လို့တော့မရကျမတို့ထုတ်လုပ်တဲ့အရာရေရှည်တည်တဲ့နဲ့အရာဖြစ်ဖို့မျောလင့်တယ်ကျမတို့ကိုယ်တိုင်စာငတ်ရမှာဖြစ်တယ်အဲ့ဒီလူမျိုးအရာကိုပဲလိုချင်ရတယ်အခုခေတ်ကြီးက instant satisfaction ဆိုရက်ခဏတာအတွင်းမှာကြေနဲ့ရောက်ရမှုကိုပေးနိုင်တဲ့အရာမျိုးကိုလူတွေကမျောလင့်လာကြတယ်ခဏတာလေးအတွင်းမှာပျော်ရွှင်မှုရဖို့အတွက်မူရစ်ဆေးကိုသုံးကြတယ်။ခဏတာလေးမှာပျော်ရွှင်မှုရဖို့ရန်အတွက်မတရားသောမေထုံလေးကိုသွားကြတယ်။ခဏတာလေးမှာပျော်ရွှင်မှုရဖို့အတွက်ပတ်စံတွေအများကြီးအသုံးပြုပြီးတော့ပျော်ရွှင်မှုလူတွေကဝေကြတယ်။မူရစ်ဆေးသုံးနေဆိုရင်တော့မှမြင့်မြန်ဟုတ်လားရောက်သွားတဲ့ဟာမျိုးနော်ပို့ပြီးတော့ဈေးကြီးကြီးနဲ့ပေးပြီးတော့သုံးကြတယ်။ဘာလဲခဏတာအတွင်းမှာပျော်ရွှင်မှုချက်ချင်းရဖို့ရန်တို့မျှော်လင့်တယ်။အမေရရဲ့အနေရကဘာလဲဆိုတော့ instant satisfaction က instantly ပဲသူက disappear ဖြစ်သွားတယ်။ခဏလေးချင်းအတွင်းမှာပဲပျောက်ကွေသွားတာဖြစ်တယ်။ခဏချင်းအတွင်းပျော်ရွှင်မှုရလိုက်ပေမဲ့ရေရှည်ခံတဲ့ပျော်ရွှင်မှုမျိုးတော့မဟုတ်ဘူးဖြစ်တယ်။အဲ့တော့ရေရှည်ခံတဲ့ပျော်ရွှင်မှုမျိုးဆိုတာမိသားစုကကိုယ်ရေရှည်ပျော်ရွှင်မှုပေးနိုင်တဲ့အရာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားကျမတို့အိမ်တော်နေပြုတ်ကြတဲ့အခါလူတွေဟာပါပြစ်လာလဲနှစ်ပေါင်းများစွာဆိုတာသေတဲ့အထိအိမ်တော်ဖက်နေအတူမိသားစုသားသမီးတွေနဲ့အတူပျော်ရွှင်ဝမ်းမြောက်စွာနဲ့နေရဒါပါလေရေရှည်ပျော်ရွှင်မှုဖြစ်တယ်အဲ့မဲ့ရေရှည်ပျော်ရွှင်မှုဆိုတာချက်ချင်းတော့မရလာဘူးတကယ်ကိုစူးစမ်းအားထုတ်မှုနဲ့အိမ်တော်ကိုတည်ဆောက်ရတာဖြစ်တယ်အချိန်နေပေးရတယ်တယောက်နဲ့တယောက်ကြားမှာနားလည်မှုတွေတည်ဆောက်ရတယ်ယုံကြည်မှုတွေပေးအပ်ရတယ်သားသမီးတွေကိုနားလည်ပေးခြင်းနဲ့တည်ဆောက်ရတာဖြစ်တယ်အဲ့ရေရှည်အားထုတ်မှုလေအများကြီးလို့ရတယ်။ဒါပေမဲ့အံ့ဩစရာကောင်းတာရေရှည်အားထုတ်မှုထည့်တဲ့အခါမှာရေရှည်ပျော်ရွှင်မှုကိုခံစားရတယ်။အာမင်။ဒါပေမဲ့လူချို့တွေကအဲ့လိုမျိုးရေရှည်အားထုတ်မှုကိုမထည့်ချင်တဲ့အတွက်ကြောင့်ခဏတာပျော်ရွှင်မှုဆိုတဲ့ဟလာပြေတစားနဲ့နေလိုက်မယ်။ဟလာခဏတာပျော်ရွှင်မှုနောက်ကိုလိုက်သွားလိုက်မယ်ဆိုတဲ့အခါရေရှည်ပျော်ရွှင်မှုကိုပြန်လည်ပြီးတော့မရိတ်သိမ်းရဘူးဖြစ်တယ်။နားလေပို့လို့ရတယ်။အမြဲတမ်းမှကျမတို့ဒီခဏတာအတွင်းမှာပျော်ရွှင်မှုရခြင်းတဲ့အရာခဏတာအတွင်းမှာကျမတို့စိတ်ကြည်နပ်မှုကိုရစီတဲ့အရာတွေအယမ်းပဲအနေရင်များတယ်ဆိုတာကျမတို့သိဖို့လိုတယ်။အရင်တော့ကျမတို့ကလိုက်လို့မရ။ဖခင်ကလည်းပြောတယ်တီကြည်တဲ့အသီးကိုတီးရမယ်ဆိုတဲ့အခါမှာကျမတို့ဒီခဏတာတီတဲ့အရာတွေနောက်ကိုကျမတို့လိုက်လို့မရဘူးဖြစ်တယ်။ခဏတာအောင်မြင်မှုအချို့လူတွေကတော့အသီးတော့တီးပါတယ်။အောင်မြင်မှုတွေတော့ရပါတယ်ဒါပေမဲ့ရေရှည်မခံမှုတခါစားပဲเนาะခဏတာပတ်စံရှိသွားတယ်အဲ့လိုမျိုးဘဝကိုမမမောပါနဲ့အားပေးပြစီကျမတို့ကိုဖျားခင်တီးစေခြင်းနဲ့အတီးကရေရှည်တည်တတ်နဲ့တည်ကြည်သောအတီးကိုသိမြင်အကြောင်းဟာလေလုယာကျမနဲ့အတူပြောပါအောင်ရေရှည်ခံတဲ့အတီးကိုတီးဖို့ဆုံးဖြတ်ပါအာမင်အဲ့တော့เนาะကျမတို့ကိုဒီနေ့မှာယေရှုကပြန်တွေ့တဲ့အခါမှာတာဓုတစ္ဆာရှိသောငယ်သားကောင်းလို့အခေါ်ခံရတဲ့အတ္တတာမျိုးဖြစ်ပါစေ။အဲ့လိုခေါ်ခံမှုရန်အတွက်ကကျမတို့တီးတဲ့အသီးတွေဘလောက်တည်ကြည်လဲဆိုတဲ့အရာကိုဖျားကြည့်မှဖြစ်တယ်။တီးရဲ့အသီးကဘလောက်ကြီးလဲဘလောက်များလဲဆိုတာထက်ဘလောက်ကြာရှည်ခံတယ်လေ။သူပြန်ကြွလာတဲ့နေ့ရက်ထိတိုင်အောင်ခံသလားဆိုတဲ့အရာကိုဖျားကြည့်မှဖြစ်တယ်။အာမင်။အဲ့တော့ကျမ်းစာထဲမှာအသီးသီးပါလို့ပြောတဲ့အခါမှာအသီး၄မျိုးရှိပါတယ်။ပထမအသီးကတော့နောင်တနဲ့ဆိုင်တဲ့အသီးဖြစ်တယ်။ခရစ်တော်ကိုမိမိကိုယ်တိုင်ဖန်ရှင်ဖြစ်လက်ခံရရှိပြီးတဲ့အခါမှာနောင်တနဲ့ဆိုင်တဲ့အကျင့်ဆိုတာရှိရမယ်။နောင်တရပြီးတော့သီးလာတဲ့အသီးဆိုတာရှိရမယ်။ဖခင်သခင်ကိုချစ်ချင်းနဲ့ဖခင်သခင်နဲ့ပတ်သက်ပြီးတော့တကယ်ယိုသေးခြင်းနဲ့ဒီအရာတွေကဘာလဲနောင်တရတဲ့အတွက်ကိုယ့်ရဲ့အပြစ်တွေကိုနောင်တရတဲ့အတွက်ကြောင့်မို့လို့ထိုက်တန်တဲ့အကျင့်ကိုကျင့်ခြင်းဖြစ်တယ်အာမင်အဲ့တော့ဒါအသင်အကျင့်ကိုကျင့်မှကေတင်ခြင်းရတာကိုပြောတာမဟုတ်ဘူးဒါပေမဲ့နောင်တကြောင့်မို့လို့သင်ရဲ့အတ္တထဲမှာရှိလာတဲ့အသီးဖြစ်တယ်ဒုတိယအသီးတစ်မျိုးကတော့ဝိညာဉ်အသီး၉မျိုးဖြစ်တယ်အားလုံးလေးသိပါတယ်တန်ရှင်သောဝိညာဉ်တော်နဲ့အတူသင်သည်တွာလာတဲ့ဆိုရင်ထိုအသည့်၉မျိုးဖြစ်တဲ့ချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှိခြင်းကာမဂုဏ်ချုပ်တီးခြင်းစတဲ့ဒီအသီးတွေကကျမတို့ရဲ့အတ္တဓာတ်ထဲမှာတီးလာမေးလို့ဘုရားခင်ပြောတယ်။တနည်းအားဖြင့်ပြောမယ်ဆိုဝိညာဉ်အသီးဆိုတာဒီကျမတို့ရဲ့ character ဖြစ်တယ်။ကျမတို့ရဲ့အသက်ရှင်မှုပုံစံဝမ်းမြောက်ခြင်းနဲ့အသက်ရှင်တဲ့
ချစ်ချင်းမြတ်တာနဲ့အသက်ရှင်နေစိတ်ရှည်ခြင်းနဲ့အသက်ရှင်နေအဲဝိညာဉ်တော်ရဲ့အသီးတွေသီးဖို့လိုအပ်တယ်ထို့ပြင်တတိယအသီးကတော့ခရစ်တော်ထံကိုလူတွေကိုခေါ်ဆောင်လာတဲ့အသီးဖြစ်တယ်စင်ကစင်ကိုမွေးတယ်လို့ပဲတမင်ကတမင်ကိုမွေးတယ်လို့ပဲလူက born again ဖြစ်တယ်လူက born again ဖြစ်တယ်လူကိုမွေးဖို့လိုအပ်တယ်အဲ့ဒါဟာအတီးတီးချင်းပဲဖြစ်တယ်အဲ့ကိုတင်ကိုရင်ကေတင်ချင်းရတယ်ယေရှုခရစ်တော်မိမိကေတင်ပိုင်ရှင်ဖြစ်လက်ခံရရှိထားတယ်ဆိုရင်သင်လိုပဲနောက်ထပ်လူတွေကိုလည်းခရစ်တော်ထံခေါ်လာဖို့လိုတယ်အဲ့ဒါဟာဘာလဲဝိညာဉ်အတီးတီးချင်းဖြစ်တယ်ဝိညာဉ်ရေးရမှာသင်ဟာနောက်ထပ် born again ဖြစ်တဲ့လူတွေကိုမွေးထုတ်နေခြင်းဖြစ်တယ် hallelujah အဲ့ကြောင့်သင်ကျွန်တော်တို့ဒီအေဝံဂေလိတရားကိုအမြဲတမ်းဟောနေဖို့လိုတယ်များစွာသောအတီးတီးချင်းအဖြစ်ခရစ်တော်ရဲ့တပည့်တော်ဖြစ်ကြောင်းကိုလောကကြီးကမြင်ဖို့ဖခင်ရဲ့ဘုန်းကိုလူတွေကမြင်ဖို့များစွာသောအတီးကိုတီးဖို့ရန်အတွက်ဧဝံဂေလိတရားဝေငှနေဖို့လိုအပ်တာဖြစ်တယ်။အာမင်။အဲ့ပြင်သရုတ်ထအတီးကတော့အမှုတော်ဆောင်ခြင်းအတီးဖြစ်တယ်။အမှုတော်ဆောင်ခြင်းအတီးဆိုပါလေ။သင်ဒီအနာရောဂါတွေကိုသင်ဆုတောင်းပေးတဲ့အခါမှာလူတွေဒီကျမ်းမာသွားကြတယ်။ဒါဟာပါလေ။သင်ရဲ့အမှုတော်ဆောင်ခြင်းရဲ့အတီးဖြစ်တယ်။ဟာလေလုယာ။သင်ရဲ့ဟောပြောခြင်းအပြင်လူတွေရဲ့အသက်တာပြောင်းလဲကြတယ်။ဒါဟာအမှုတော်ဆောင်ခြင်းအတီးဖြစ်တယ်။အဲ့ချို့လိုရပြောတယ်ကျွန်တော်ကအမှုတော်ဆောင်မှမဟုတ်တာမိတ်ဆွေသိလား။ကျွန်တော်တို့ဒီအချိန်ပြည့်အမှုတော်ဆောင်ဟုတ်ချင်မှဟုတ်လိမ့်မယ်အချိန်ပြည့်အမှုတော်ဆောင်ဆိုတာအသင်းတော်ကနေပြီးတော့အချိန်ပြည့်ဖခင်ရဲ့အမှုတော်ကိုလွတ်ဖို့ရန်အတွက်တည်တံ့ခေါ်ထားတဲ့သူတွေဖြစ်တယ်။ဟဲ့မေသင်ဒီအချိန်ပြည့်အမှုတော်ဆောင်မဟုတ်ရင်လည်းပဲသင်ရှိနေတဲ့နေရာမှာအမှုတော်ဆောင်လို့ရတာဖြစ်တယ်။လူတိုင်းကိုအမှုတော်ဆောင်ဖို့ဖခင်ကခေါ်တယ်။တပည့်တော်တိုင်းဟာခရစ်တော်ရဲ့အမှုကိုဆောင်ရမှာဖြစ်တယ်။အာမင်သင်ဟာတပည့်တော်တယောက်ဖြစ်တယ်ဆိုရင်ဘုသူ့ရဲ့အလုပ်ကိုသင်ဟာလုပ်ရမှာလေ။သင်ရဲ့သခင်ကဘသူလဲ။သင်ရဲ့သခင်ကယေရှုခရစ်တော်ဖြစ်တယ်။အာမင်။ဒါဆိုသူ့ရဲ့အလိုတော်နဲ့ညီတဲ့အလုပ်ကိုသင်ရှိနေတဲ့နေရာတိုင်းမှာလှူဆောင်ဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်။ဟာလေလုယာ။အဲ့တော့ဒီအသီးလေးမျိုးနော်ကျမတို့ရဲ့အသက်တာထဲမှာဒီအသီးလေးမျိုးတီးဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်။အဲ့တော့အောင်မြင်ခြင်းဆိုတာကဘာလဲ။အောင်မြင်ခြင်းဆိုတာဒီအသီးတီးခြင်းဖြစ်တယ်။အဲ့တော့သင်သင်ရဲ့အသက်တာမှာအောင်မြင်ခြင်းဆိုတာဘာနဲ့တိုင်းတာမလဲဒီအသီးလေးမျိုးညာဆိုတာတီးပြီလားဆိုတဲ့အရာနဲ့ကျမတို့တိုင်းတာမှာဖြစ်တယ်ကျမတို့နောင်တရခြင်းနဲ့ထိုက်တန်တဲ့အကျင့်တွေကျမတို့ရဲ့အသက်တာထဲမှာရှိသလားကျမတို့ထဲမှာဝိညာဉ်အသီးတွေတီးရလားကျမတို့ရဲ့အသက်တာအပြင်လူတွေကေတင်ခြင်းရနေသလားကျမတို့ရဲ့အသက်တာအပြင်အမှုတော်ထဲမှာဖခင်ရဲ့ဘုန်းတော်ထင်ရှားနေသလားဆိုတဲ့အရာကိုကြည်ကြမ်းဖြင့်ကျမတို့ရဲ့အောင်မြင်ခြင်းကိုကျမတို့မြင်တွေ့နိုင်တာဖြစ်တယ်အာမင်မိတ်ဆွေအားပေးခြင်းနဲ့တိုးပွားတဲ့အတ္တတွေမှာသွားလာပါ hallelujah အာမင်အဲ့တော့တိုးပွားတဲ့အတ္တတွေမှာမသွားလာဘူးဆိုရင်တော့ဖခင်သခင်ကအဲ့ဒီအတ္တမျိုးကိုကျေနပ်လိုက်မယ်လို့မထင်ပါနဲ့လူကာခရစ်ဝင်ခန်းကြီး73မှာဒီလိုပြောပါတယ်အငယ်6ကနေ9မှာတပံဥပမာကိုမိန့်တော်မူသည်ကလူတစ်ယောက်သည်ဥယျာဉ်၌စိုက်သောသင်္ဘောသဖန်းပင်တစ်ပင်ရှိထိုပင်သို့လာ၍အသီးကိုရှာတော်မတွေ့ထိုအခါဥယျာဉ်ဆောင်အားလည်း၃နှစ်ပတ်လုံးဤသင်္ဘောသဖန်းပင်သို့ငါလာ၍အသီးကိုရှာတော်လည်းမတွေ့ရခုတ်ပစ်လို့အဘဲကြောင့်မြေကိုနှောက်ရှက်ရသည်ဟုမေးတော်ဥယျာဉ်ဆောင်ကသခင်ယခုနှစ်ရှိပါစေသောကျွန်ုပ်သည်အပင်နာပက်လေကိုတူးဆွ၍နောက်ချေးကိုဖို့ပါမည်အသီးသီးကောင်းသီးပါလိမ့်မည်သို့မဟုတ်နောက်မှခုတ်ပစ်တော်မူပါမည်ဟုလျှောက်လေ၏အဲ့ဒီအဖြစ်ပြက်ကနော်ယေရှုကဥပမာပေးထားတာဖြစ်တယ်။ "तू အပင်တစ်ပင်ကိုစိုက်တယ်။ဒါပေမဲ့အဲ့အပင်ကအတိမတိဘူးဆိုရင်သခင်ကဘာဖြစ်မယ်လဲ။ခုတ်ပစ်ဖို့ရန်အတွက်အလိုရှိရယ်။အဲ့တော့အချိန်ပေးတယ်နောက်တစ်နှစ်အချိန်ပေးမယ်။ချို့လို့လူတွေလည်းကိုယ့်ရဲ့ဘဝတက်တာမှာအတိမတိခဲ့ဘူး။ဒီမတိခဲ့ဘူးဆိုရင်သခင်ကခုတ်ပစ်ဖို့ရန်တော့ဆန္ဒရှိနေပြီဖြစ်တယ်။အဲ့တော့ချို့လူဘလို့ဖခင်ဘုံမတင်ရှားတော့တာလဲဆိုတော့အတီးသီးဖို့ရန်တော့ကိုယ့်ရဲ့တက်တာမပြင်းစင်လို့ဖြစ်တယ်။ဆန္ဒမရှိတဲ့အတွက်ကြောင့်အဲ့တော့သခင်ကအချိန်ထပ်ပေးတယ်။အခုမိတ်ဆွေသိလား။ကျမတို့ကိုဖခင်ချစ်တဲ့အတွက်ကြောင့်အချိန်ထပ်ပေးတယ်။ hallelujah ။တခါကအမေရိကန်မှာအိန္ဒိယမျိုးနွယ်တွေကနေပြီးတော့သူတို့ဒီမျိုးစေ့လေးတစ်စီးကိုတင်ထားတယ်။အဲ့ဒီမျိုးစိကအရန်ရှားသွားပြီဗမာမမရှိတော့အဲ့ဒီအပင်ကမပင်နေရာမှာမှမပေါက်တော့သူတို့စီမှာပဲရှိတယ်ဒါပေမဲ့အဲ့မျိုးစိကိုသူတို့ရဲ့ဘိုးဘေးအဆက်ဆက်သိမ်းလာတာ1600ရှိ1600ဆိုတော့မိတ်ဆွေလေခေတန်းတော့အရန်ကြာမြင့်ပြီဖြစ်တယ်မျိုးဆက်ပေါင်းမြောက်များစွာကြားထဲမှာပြောင်းသွားတယ်ဒါပေမဲ့အဲ့ဒီမျိုးစိကအဲ့ဩစရာကောင်းနေ1600နေပြီးမှမြေထဲမှာစိုက်လိုက်တဲ့အခါအပင်ပြန်ပေါက်လာသေးတယ်ဝေါhallelujah အပင်ပြန်ပေါက်လာပြီးတော့များစွာသောအပင်တွေဖြစ်လာပြီးမျိုးစေ့တွေများစွာပြန်ပေါ်လာတယ်ကြည့်အဲ့တော့
မျိုးစေ့ရဲ့အထဲထဲမှာအသက်ရှိတာဖြစ်တယ်။အဲ့ဒီအရာဒီစိုက်ပြိုးမယ်ဆိုရင်နှစ်ဘလောက်ပဲကြာကြာသင်အသက်တာဒီအသီးမသီးခဲ့တာနှစ်ပေါင်းဘလောက်ပဲကြာကြာဒီစတင်ပြီးတော့ငါစိုက်ပြိုးခြင်းခံမယ်ငါရဲ့တက်တော့ပြုတ်ပြင်းခြင်းခံမယ်ငါတက်တော့တိုးပွားဖို့ရန်တော့ငါအသုံးတော်ခံမယ်လို့ဒီနေ့ဆုံးဖြတ်တယ်ဆိုရင်ဖျားသခင်ကတဲ့ကိုအတိပြန်လေးတီးစေနိုင်သေးတာဖြစ်တယ်။အာမင်။အဲ့တော့အချိန်ပေးနေတယ်။ဖျားသခင်ပေးတဲ့အချိန်မှာစတင်ပြီးတော့ခြေလှမ်းလှမ်းရအောင်။အာမင်။အိုးနှစ်ပေါင်းများစွာငါမလုပ်ခဲ့တာတွေ။အိုးငါမနစ်တုန်းကဘာကြောင့်မလို့မကြိုးစားခဲ့တာ။စသဖြင့်ကျွန်တော်တို့ကိုယ့်ကိုယ်အပြစ်တင်နေတဲ့အရာတွေရက်လိုက်ပြီးတော့ဒီနေ့စတင်ခြေလှမ်းလှမ်းဖို့အကောင်းဆုံးပဲဖြစ်တယ်။အာမင်။အဲ့တော့ဒီမှာဒီသခင်ကတစ်နှစ်အချိန်ပေးမယ်။ငါဒီအချိန်မှာအကောင်းဆုံးငါပြန်ပြိုးမယ်။မျိုးစားတွေငါအကောင်းဆုံးထည့်မယ်။အဲ့ဒီခါမှာအကယ်လို့အဲ့ဒါမှအတိမတိဘူးဆိုရင်တော့ငါခုတ်ပြတော့မယ်။ယေရှုကလည်းဒါမျိုးပဲနောက်တစ်ချိန်ထပ်ပြောတယ်။ဒီနေ့မှယေရှုကဗိုက်စားတဲ့ချိန်သမောသဖမ်းမင်မှာအတိတိဖို့သူမျှော်လင့်တယ်။အဲ့ဒီသမောသဖမ်းမင်ကြီးလိုက်တဲ့အခါမှာအတိမတိနေ။အဲ့ခါယေရှုဘာလုပ်လဲ။ယေရှုကပြောတယ်။အပင်သွေးချောက်စီဆိုပြီးတော့ချိန်လိုက်တယ်။ဟာယေရှုချစ်ချင်းမြတ်တာနဲ့ပြည့်တယ်ဖေရ။ဘာကြောင့်မလို့ချိန်ရတာလဲ။ယေရှုဒီအတိမတိခြင်းကိုညွန်ရှာတယ်မုန်းတီးတယ်ဆိုရဲရအောင်ကျမမြင်တွေ့ရတာဖြစ်တယ်အကိုရဲ့တဏမှာအတိမတိတာဟာငါဘာမှမအမှမလုပ်ပါဘူးငါအရက်လည်းမတောက်ဘူးကွန်းလည်းမစားဘူးငါကောင်းကောင်းနေတာပဲဆိုပြီးတော့ကိုတက်တာဘာမှအတိမတိတဲ့အရာပေါ်မှာကျေနပ်နေလို့မရပါဘူးသခင်ကအားရလိမ့်မှာမဟုတ်ဘူးဆိုတာသိဖို့လိုအပ်တယ်ကျမတို့တက်တာအတိတီးခြင်းဟာဖရာသခင်ရဲ့အားရခြင်းဖြစ်တယ်ဖရာသခင်ဒီကျမတို့ကိုအတိတီးဖို့မျှော်လင့်ထားတယ်ဆိုတာကိုသိဖို့လိုအပ်တယ်ဟာလေလုယယေရှုချိန်လိုက်တယ်နောက်နေ့မှာတပည့်တော်တွေကယေရှုချိန်တာကိုကြားပြီးနောက်နေ့မနက်မှာအဲ့နေရာကိုပြန်ရောက်တဲ့အခါအံဩစရာပဲအဲ့ဒီအပင်ကသေနေတယ်အတိမရှိတော့ဘဲနဲ့ညှို့နွမ်းချောက်တွေ့နေရဆိုတာတွေ့ရတယ်ဒါယေရှုရဲ့နမိတ်လက္ခဏာပြတာမဟုတ်ပါဘူးယေရှုကတပည့်တွေကိုသင်နေတာဖြစ်တယ်သင်တို့ရဲ့အသက်တာအတိတီးဖို့ရန်တော့ငါမျှော်လင့်တယ်လို့ယေရှုပြောနေတယ်အာမင်ကျွန်တော်တို့တက်တော်ယေရှုအတိတီးဖို့ရန်တော့မျော်လင့်တယ်အဲ့တော့အတိအသေးတဲ့အသက်တာဖြစ်ဖို့ရန်အတွက်ဘာလုပ်ရမလဲเนาะကျမတို့အတိအသေးတဲ့အသက်တာဖြစ်ဖို့ရန်အတွက်ယေမီအနာဂတ်ကျမ်းမှာတော့ဒီလိုပြောပါတယ်အခန်းကြီး7အငယ်8မှာပြောတယ်ထာဝရဘုရားကိုကိုးစားသောသူထာဝရဘုရားကိုမိမိကိုးစားစရာအကြောင်းဖြစ်စေသောသူသည်ကောင်းကြီးမင်္ဂလာကိုခံအပ်သောသူဖြစ်ထိုသူသည်ကယေရှိသောအယက်မှာစိုက်၍မျက်နှာမှာအမြင့်ဖြာသဖြင့်ပူသောရှင်ယောက်ျားကိုမသိအရွက်မညိုနှံ့မိုးခေါင်သောကာလ၌စိုးရိမ်စရာမရှိဘဲအစဉ်အမြဲအသီးကိုတီးတက်သောအပင်နှင့်တူ၏အစဉ်အမြဲအသီးကိုတီးတဲ့အပင်ဟာလေလုယာဟာလေလုယာတခါတည်းမဲတီးတာမဟုတ်ဘူးအချို့ယာသည်တွေမှာပဲတီးတာမဟုတ်ဘူးအသီးများစွာတီးတဲ့အစဉ်အမြဲတီးတဲ့အပင်ဘယ်နှယောက်ဖြစ်ချင်းလဲအာမင်အဲ့လိုအပင်ဖြစ်ဖို့ရန်အတွက်ဘာလို့ဖို့လို့လဲယေရှိသောအယက်မှာစိုက်၍မျက်နှာမှာအမြင့်ဖြာသဖြင့်ဟာလေလုယာအမြင့်နဲ့ပတ်သက်ပြီးတော့တစုံတစ်ခုဒီနေရာမှာစိတ်ဝင်စားစရာကောင်းတဲ့အရာရှိနေတာဖြစ်တယ်အဲ့တော့အမြင့်တည်အပင်တပင်ရဲ့အတိတိချင်းတို့အလွန်အေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်ပြောပါအောင်အမြင့်အဲ့တော့အမြင့်ဆိုတာအလုံးသိပါတယ်ဖောင်ဒေးရှင်းဖြစ်တယ်အခြေခံအုပ်မြင့်အမြင့်မရှိဘူးဆိုရင်အပင်ဆိုရှိလာစရာအကြောင်းမရှိအမြင့်သွေးချောက်နေလေဆိုရင်အပင်ဟာဘလို့မှရေတက်ရှိမှာမဟုတ်ဘူးမရှိတဲ့အတွက်လည်းအတိတိလာမှာလည်းမဟုတ်ကျွန်မတို့ရဲ့အသက်တာရဲ့အမြင့်ခိုင်မာရဲ့လားကျမတို့ရဲ့အသက်တာရဲ့အုံမြင့်ဒီခိုင်မာတဲ့အုံမြင့်ကျမတို့ရဲ့အသက်တာရဲ့အုံမြင့်ဒီတကယ်ကိုနတ်ဆိုင်စွာကုတ်အားကောင်းစွာနဲ့နေရာမှန်မှာရှိနေရဲ့လားဆိုရဲရတကယ်စမ်းစစ်စရာဖြစ်တယ်ချို့လူတွေကအမြင့်မရှိအပေါ်ရံမဲအပေါ်ရံခရိယံဖြစ်တဲ့အသက်တာအဲ့ဒီအသက်တာကဘလို့မှအတိမတိနိုင်မှုမိတ်ဆွေကိုယ့်ကိုယ်အတိဆုံးမှာပဝင်းကျန်လူတွေကမသိပေမဲ့ကျမတို့ကိုယ့်ကိုယ်အတိဆုံးဖြစ်တယ်ကျမတို့ရဲ့အုံမြစ်တွေခိုင်မာရဲ့လားကျမတို့ခရင်ဖြစ်ချင်းအုံမြစ်တွေခိုင်မာရဲ့လားတော့ဒီမှာကြည့်ပါပူသောအရှင်ယောက်ျားကိုမသိအဲ့တော့အပင်တပင်ဟာပူသောကာလဆိုတာကိုဖျက်ဆီးရနောက်တစ်ခုအရွက်မညို့နဲ့မိုးခေါင်သောကာလ၌စိုးရိမ်စရာမရှိအဲ့တော့အပင်တပင်ကပူသောအချိန်ကိုကြုံရတယ်လို့မိုးခေါင်တဲ့ကာလဆိုတာလေးကြုံရတယ်မိုးခေါင်တဲ့ကာလဆိုတာကိုလိုအပ်တဲ့အရာတွေလိုအပ်တဲ့အချိန်မှာမရှိတဲ့ကာလမျိုးဖြစ်တယ်ကိုပတ်စံလိုတယ်ပတ်စံမရှိဘူးအားပေးမှုလိုတဲ့အားပေးမှုမရတဲ့အချိန်မျိုးမိုးခေါင်တဲ့ကာလဖြစ်တယ်။အဲလိုမျိုးအချိန်မျိုးကြုံရတဲ့အခါပူသောအချိန်ဆိုတော့ပြဿနာတွေနဲ့ကြုံရတဲ့အခါမှာကျမတို့ဒီမှန်ကန်တဲ့အုံမြင့်မရှိသေးဘူး
အမြင့်မရှိဘူးအမြင့်ကမှန်ကန်တဲ့နေရာမှာမကြဘူးဒီမှာဆိုရင်တော့ဘာဖြစ်လဲမျက်နှာမှာစိုက်တဲ့အမြင့်လို့ပြောထားတယ်ဟာလေလုယာအဲ့တော့တမန်ကန်တဲ့နေရာမှာစိုက်ပြိုးထားတဲ့အမြင့်ဖြစ်တယ်အကယ်လို့ကျွန်တော်တို့ကအဲ့လိုအမြင့်မျိုးမရှိဘူးဆိုရင်မိုးရွာတဲ့မိုးခေါင်တဲ့ချိန်နေပူတဲ့ချိန်မှာဘယ်လိုဖြတ်သန်းမလဲအချို့သောသူတွေခုကာလမျိုးမှာမိုးခေါင်တဲ့ကာလလိုမျိုးကြုံရတယ်ကိုလိုချင်တဲ့နေရာလိုအပ်တဲ့နေရာမှာမရနိုင် COVID-19 ကြောင့်တယောက်နဲ့တယောက်တွေ့လို့မရဟာအားပေးမှုတွေလိုတယ်ဟာလူတွေရဲ့ချစ်ချင်းမေတ္တာတွေလိုတယ်ဒါပေမဲ့လူတွေကိုယ့်ကိုအားမပေးနိုင်အနားမှမရှိပေးနိုင်ဟာငါလိုတဲ့ချိန်မှာဘာလို့ဒီလူတွေအနားမှမရှိကြရလဲငါ့ကိုကြတော့အားမပေးကြဘူးငါပတ်စံလိုတဲ့ချိန်မှာငါ့ကိုလူတွေကမကူညီကြဘူးကျမတို့ဘာဖြစ်လူတွေကိုစိတ်နာပြီးတော့လူတွေကိုပဲအပြစ်တင်ပြီးတော့ပြီးသွားဖို့မဟုတ်ဘူးကျမတို့တခါတလေကြရင်လေကိုယ့်ရဲ့ပြစ်တနာကိုယ့်ရဲ့ကြုံရတဲ့အရာကိုအခြားလူတယောက်ကဖြည့်ရှင်းပေးရမယ့်တာဝန်ရှိတယ်လို့မြင်တတ်ကြအဲ့တိတ်မာတခါတည်းမဖျားသခင်ကိုယ်တိုင်ကကျမတို့ကိုလူတွေကိုမကူညီခိုင်းတဲ့အချိန်ရှိတယ်ဒီမှာလိုပဲမူးခေါင်တဲ့အချိန်ဆိုတာကြုံရမလားကြုံရတယ်ချို့လူတွေလည်းမိုးခေါင်တဲ့ကာလတွေကိုရောက်နေတဲ့လူတွေရှိတယ်ကိုလိုအပ်တဲ့အရာတွေလိုအပ်တဲ့သူတွေစီကနေမရောက်လာတဲ့ချိန်တွေရှိတယ်အဲဖခင်သခင်ဒီကျမတို့ကိုတခါတည်းပေးကြုံတတ်တယ်ဆိုတာကိုနားလေဖို့လိုတယ်ကျမရဲ့တတ်တာမှာဖခင်တင်ပေးတဲ့အရာပါလဲဆိုတော့ဘသူစီရမှာမမျော်လင့်နဲ့အကယ်လို့ဖခင်ထောက်ပံ့ပေးတယ်ဆိုဂျေဇုတော်ချီးမွမ်းပါဟာလေလုယာဒါပေမဲ့အကယ်လို့ဖခင်သခင်ကသူတို့စီကနေမပေးခဲ့ဘူးဆိုရင်လည်းအဲ့ဒီလူတွေကိုစိတ်မနာဘူးဖခင်ငဲတန်းကျမကိုစကားပြောတယ်ဘာဖြစ်လို့လဲဆိုတော့ဖခင်သခင်ကပဲကျမရဲ့ထောက်ပံ့တဲ့အရှင်ဖြစ်တယ်အာမင်အဲ့တော့ကျမရဲ့အမြင့်ကကျမရဲ့ညှော်လင့်ခြင်းကဖခင်ပုံမှာထားရဖို့လိုတာကျမရဲ့အမြင့်ကယေဆိုတဲ့ဖခင်ရဲ့နှုတ်ကပတ်တော်အထဲမှာကြာနေဖို့လိုတာမိုးဝဲမြော်နေဖို့မဟုတ်ဘူးကျမတို့ပူချိန်ရောက်တဲ့အရာကိုပဲညီးတွားနေဖို့မဟုတ်ဘူးငါရဲ့အမြင့်ကဘေးပေါ်မှာရှိနေတယ်လေဆိုတာလေပြန်ဆန်းစစ်ပါဦးသူများကိုပဲကျမတို့မျက်နော်မျက်ဆောင်ထိုးဖို့လက်ညှိုးထိုးဖို့ပဲစဉ်းစားနေမယ်အစငါရဲ့အမြင့်ကဘေးပေါ်မှာတည်ထားတာလေစဉ်းစားဖို့အချိန်ရောက်ပြီဖြစ်တယ်အာမင်တဲ့အမြင့်ကတကယ်ဖရားသခင်အပေါ်မှာဖြစ်မယ်ဖရားရဲ့နှုတ်ကပတ်တော်ပေါ်မှာဖြစ်တယ်ဆိုရင်တော့သင်ဘလို့ကာလပဲဖြစ်ဖြစ်သင်လူတွေကယူဆိုင်သည်ဖြစ်စေကယူမဆိုင်သည်ဖြစ်စေအစဉ်ပြေသည်ဖြစ်စေမပြေသည်ပြဿနာတွေကြုံရသည်ဖြစ်စေမကြုံရသည်ဖြစ်စေတရားအမြဲတမ်းဖရားရဲ့အထက်မှာခိုင်မာနေမှာဖြစ်တယ်အော် COVID-19 ကြောင့်ကျွန်တော်ရဲ့ဝိညာဉ်ကြီးကကျဆင်းသွားတယ်မဟုတ်ဘူး COVID-19 ကြောင့်သင်ကျဆင်းသွားတာမဟုတ်ဘူးသင်ရဲ့အမြင့်ကဖရားအပေါ်မှာမရှိလို့ကျဆင်းသွားတာဖြစ်တယ်အဲ့တော့သင်ရဲ့အမြင့်ဟာခိုင်မာစွာနဲ့ဘုရားသခင်ရဲ့အပေါ်မှာအမြင့်ဖြာထားဖို့လိုအပ်တယ်။အာမင်။ဒီမှာပြောထားတဲ့အရာလေးသိစိတ်ဝင်စားအောင်ကောင်းတယ်။နော်အမြင့်နားမှာအမြင့်ဖြာသဖြင့်အမြင့်ဖြာတယ်ဆိုတော့ကအမြင့်ကပုံမှန်အပြင်အောက်ကိုသွားတာမလား။ဒါပေမဲ့ तू ကအမြင့်ဖြာတယ်ဆိုဘေးကိုသွားခြင်းဖြစ်တယ်။နော်အဲ့တော့ဒါဟာကျွန်တော်တို့ red wood ဆိုရဲတစ်ပင်နီပေါ့နော်တစ်အနီတစ်နီပင်မျိုးမှာအမျိုးအစားမှာကျွန်တော်တို့မြင်ရတယ်။ကျွန်မဓာတ်ပုံလေးလေးဒီမှာပြထားတယ်။အဲ့ဒီ red wood တွေကသူကလေအမြင့်ကအဟောဆရာကောင်းတယ်သူအောက်ကိုအများကြီးသွားတာမဟုတ်အောက်ကိုလည်းသွားပါတယ်ဒါပေမဲ့အနက်ကြီးသွားတာမျိုးမဟုတ်သူကအောက်ကိုသူတဝက်လောက်သွားပြီးဘာဖြစ်လဲဆိုတော့ဘေးကိုအမြင့်ဖြာသွားတယ်အခုကြည့်ကြည့်ပါပုံထဲမှာလည်းမြင်ရလိမ့်မယ်ဘေးကိုသူကအမြင့်ဖြာသွားပြီးတော့ဘာဖြစ်လဲဆိုဘေးနာအပင်ရဲ့အမြင့်တင်နေသူကသွားပြီးချိတ်ထားတာဖြစ်တယ်ဘေးကအပင်ရဲ့အမြင့်သူ့ရဲ့အမြင့်ရဘာလုတ်လိုက်လဲဆိုလို့ရှင်ပိုက်ရက်လိုက်အဲ့တော့အယံကိုခိုင်မာသွားတယ်မုံတိုင်းနေလာတယ်ပဝင်းကျင်ကအပင်နေအားလုံးကလောင်ရင်လောင်သွားမယ်ဒီ redwood အပင်ဘယ်တော့မှမလဲသွားအားလုံးပါသွားပြီမဲ့သူ့အပင်ကတော့ကြံခဲ့နေသေးတယ်ဝါအိုးဆရာကောင်းဘာလို့လဲအောက်မှာတော့အယံကြီးနဲ့နေလို့တော့မဟုတ်ဒါပေမဲ့ဘေးမှာအမြင့်ဖြာထားတာအဘေးကအပင်နေတယောက်နဲ့တယောက်ဘာလုပ်ထားလဲဆိုလဲမကြဆွေးထားပြီးတာဖြစ်တယ်ဒီကျမတို့တက်တာမှာလေအသင်းတော်ဆိုရဲ home sale ဆိုရဲခရစ်တော်ရဲ့အထဲကကိုအင်္ဂါချင်းနဲ့ချိတ်ဆက်ထားဖို့ရန်အတွက်လိုအပ်တယ်ကျမတို့အချင်းချင်းချိတ်ဆက်ထားမယ်ဆိုရင်လွယ်လင့်တကူနဲ့တရားမလဲကြသွားနိုင်အချင်းချင်းမချိတ်ဆက်ထားဘဲနဲ့တယောက်ထဲနေပြီးတော့မုံတိုင်းနဲ့ဂျုံလာတဲ့အခါတဘာဝဘေးအနေနဲ့ဂျုံလာတဲ့အခါမှာလဲကြသွားတာမဆန်းဘူးဖြစ်တယ်အဲ့တော့စဉ်းစားပါငါ့ရဲ့အသက်တာငါပဝင်းကျင်ကယုံကြည်သူတွေနဲ့ချိတ်ဆက်ထားရလားချိတ်ဆက်ထားတယ်ဆိုတာကျမတို့
ဟ ோம் စေးတွေပါဝင်ခြင်းဖြစ်တယ်အသင်းတော်ရဲ့လှူရှားမှုတွေမှာအတူတကွပါဝင်ခြင်းဖြစ်တယ်ဆူတောင်းခြင်းတွေမှာအတူတကွပါဝင်ခြင်းဖြစ်တယ်အာမင်ကိုယ်တိုင်ပါဝင်မှုမရှိဘဲနဲ့ငါချိတ်ဆက်ထားတယ်စိတ်ထဲကနေပဲချိတ်ထားလို့မရအောင်တကယ်ကိုယ်တိုင်ပါဝင်မှုလိုအပ်တာဖြစ်တယ်အာမင်အဲ့တော့အဲ့လိုမျိုးသင်ဟာချိတ်ဆက်ထားမယ်ဆိုရင်ခက်ခဲတွေကြုံလာတဲ့ချိန်ပြဿနာတွေကြုံလာတဲ့ချိန်မှာအချင်းချင်းကကုတ်ထားမှာဖြစ်တယ်ကျော်အရင်ရေးရင်လည်းတယောက်တည်းနေတယ်မိတ်ဆွေကျမတို့မရေးရင်ရေးဘူးဖြစ်တယ်ဘာလို့လဲဆိုတော့ကျမသိတယ်ဘုရားသခင်ကကျမတို့ကိုအချင်းချင်းပေးထားတယ်ဆိုတာပို့ပြီးတော့ခိုင်မာစေဖို့တည်ဆောက်ပေးခြင်းလို့ဖြစ်တယ်ဟာလေလုယာအာမင်ပြီးတော့နောက်ထပ်အပင်တစ်မျိုးကျမဒီမှာပြခြင်းတယ်အဲ့ဒါကတော့ဘာလဲဆိုရှားဆောင်ပင်ရှားဆောင်ပင်ကသူကအရက်အောစရာကောင်းတယ်သူ့ရဲ့အမြစ်ကလေရေဘူးသူကစုတဲ့အခါမှာအရန်အကောင်းတာဖြစ်တယ်အဲ့တော့ရှားဆောင်ပင်အားလုံးတိတိုင်ဂန္ဓာရထဲမှာပေါက်တယ်ဂန္ဓာရဆိုတော့မိုးရွာဖို့အရန်ခဲရင်တာဒါပေမဲ့ရွာပြီဟဲ့ဆိုရင်ဒီရှားဆောင်ပင်ကဘာလုပ်လိုက်လဲဆိုတော့အဲ့ဒီရေတွေအားလုံးကိုသူ့ရဲ့ပင်စီထဲမှာတော့တူထားလိုက်တယ်အားလုံးတိတိုင်မလားရှားဆောင်ပင်ရဲ့ပုံစံเนาะဒီမှာဓာတ်ပုံလည်းပြထားတယ်အဲ့သူအဲ့ဒီသူ့ရဲ့ပင်စီတဲ့သူ့ရဲ့အမြစ်ထဲကအရာတွေအားလုံးကိုသူစုယူပြီးတော့နော်ရေတွေကိုမိုးရွာတဲ့ခါမှာလာတဲ့ရေတွေအားလုံးသူစုပ်ယူလိုက်ပြီးသူ့ပင်စီထဲမှာသူတုံထားလိုက်တယ်။အနည်းဆုံးရှားဆောင်တပည့်ရေတံတန်တုံထားနိုင်တယ်။တံတန်ဆိုတာအရင်များတဲ့ရေဖြစ်ပါတယ်။ဒါပေမဲ့သူဟာတုံထားနိုင်တယ်။တုံထားပြီးတော့သူကျန်တဲ့အချိန်တွေမှာရေမလာဘူးလား။ကိစ္စမရှိ။သူဘာလုပ်ထားလဲဆိုတော့သူ့ပင်စီထဲမှာအဲ့ဒီရေတွေတုံထားတာဖြစ်တယ်။အကြမ်းမလို့ငါတီတရိတ်ဆန်နေရတော့မှလာပြီးတော့ရှားဆောင်ပင်ရဲ့ရေကိုသူတို့ထိုးပေါက်ပြီးတော့လာတောက်ကြတယ်ဆိုတော့ကျွန်မတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ကြည့်ပါထိုးလို့မှုအာကောင်းတဲ့အတ္တတာအမြစ်ကတကယ်စုပ်ယူမှုအာကောင်းနေဆိုရင်မိတ်ဆွေတင်ဟာစုပ်ယူမှုအာကောင်းနေသူလားတင်နှုတ်ကပတ်တော်ကိုအမြဲတမ်းစင်ချင်အောင်မိနေသူလားအချို့နှုတ်ကပတ်တော်ဖတ်တယ်ဒါပေမဲ့စုပ်ယူမှုမရှိဘူးဖတ်ယုံလေးပဲပြီးသွားရင်ပြီးသွားပဲဘာမှစုပ်ယူထားတာမရှိနေ့တနေ့မှာခက်ခဲကြုံလာရရင်သူ့မှာဘာမှစုပ်ယူထားတဲ့အရာမရှိဘူးပြန်လည်ရင်ဆိုင်နိုင်မှုမရှိသူများကိုပေးနိုင်မှုနေနေတတကိုယ့်ကိုယ်တော့မရင်ဆိုင်နိုင်ဘူးရှားဆောင်မင်းလို့စုပ်ယူမှုအားကောင်းတဲ့အတ္တတာဖြစ်ပါစေအာမင်ဒါကြောင့်မလို့လေဆာလန်ဆရာကဒီလိုပြောတာမလားဆာလန်ခန်းကြီးတဲ့အငငယ်နှစ်သုံးမှာလူဆိုးတို့ရဲ့လမ်းတွေမရက်မနေမထီမဲ့မြပြုတ်သောသူတွေစီဝဲမနေမထိုင်ထာရဖျားတရားတော်၌မွေ့လျော်၍တရားတော်ကိုနေညမပြတ်စင်ချင်းအောင့်မေ့သောသူသည်မင်္ဂလာရှိအကြောင်းမူကားထိုးသူသည်မျက်နှာမှာစိုက်လျက်မိမိအချိန်တန်မှအတီးကိုတီး၍အရွက်မညိုးနွမ်းတတ်သောအပင်နှင့်တူပြုတ်လေသည်များတို့၌ထိုးသူသည်အောင့်လိမ့်သည်ဟာလေလုယာမိမိချိန်တမှာအသီးသီးပြီးတော့အယူကမညှိုးနှွမ်းတဲ့အပင်ဘယ်နှယောက်ဖြစ်ချင်လဲအဲ့လိုအသက်တာအသီးသီးတဲ့အသက်တာပြုတ်လေသမျှမှအောင်တဲ့အသီးသီးတဲ့အသက်တာဘယ်နှယောက်ဖြစ်ချင်လဲအမေအဲ့လိုဖြစ်ဖို့တော့ဘာလို့ရမယ်တဲ့လေသာရဖျားကြီးတရားတော်၌မွေ့လျော်၍တရားတော်ကိုနေညမပြတ်စင်ချင်အောင့်မေ့တော်သူစုပ်ယူတော်သူနှုတ်ကပတ်တော်ထဲမှာကိုယ့်ရဲ့အသက်တာကိုစိန်ထားတဲ့သူနောက်ကဘက်တော့ကိုစုပ်ယူတဲ့သူဖြစ်ဖို့လိုအပ်တယ်။စင်ချင်းချင်း meditation ဆိုတာအရင်ရေးကြည့်ပါလေ။ meditation ဆိုတာသင်ဒီကြားရတဲ့အဲဒီကြားရတဲ့ရာကိုခဏခဏပြန်လေစင်ချင်းချင်းဖြစ်တယ်။အခုကျမတရားဟောလိုက်တယ်ပြီးသွားနဲ့စာအုပ်ပိတ်လိုက်တာမျိုးပဲမဟုတ်ဖုန်းပိတ်လိုက်တာမျိုးပဲမဟုတ်ဘဲနဲ့သင်ရဲ့လုံနေသမျှအရာရာတိုင်းမှာဆက်လက်စင်ချင်နေခြင်းဖြစ်တယ်။ hallelujah အဲလိုမျိုးအသက်တာမျိုးဖြစ်ဖို့လိုတယ်။အဲလိုမျိုးသင်ဟာဆူယူမအားကောင်းနေဆိုရင်အပူရှင်ရောက်သည်ဖြစ်ပါစေမိုးခေါင်သည်ဖြစ်ပါစေအဲ့လိုကာလာမျိုးမှာတင်းအထေးထဲမှာအမြဲတမ်းရေရရှိနေမှာဖြစ်တယ်အဲ့ဒီအတွက်အခြားသောစာငတ်တွေကရေကိုလိုတယ်ဆိုတော့တင်းစီမှာလာပြီးတို့ကယူကြလိမ့်မယ်အဲ့လိုယူတဲ့ခါမှာလည်းအံ့ဩစရာကောင်းတယ်ရှားဆောင်ပင်ရတဲ့သူ့စီမှာငတ်တွေကလာပြီးတော့အပေါက်ဖောက်တယ်ဖောက်ပြီးတော့သူ့စီကနေရေဓာတ်ကိုဆုပ်ယူဆုပ်ယူပြီးသွားရင်လေရှားဆောင်ပင်ကသူ့အနေနဲ့သူပြန်ပြီးတော့ healing ပြန်လုပ်သူ့ရဲ့အပေါက်ကိုသူ့ဟာသူပြန်သူ့ tissue တွေသူ့အပင်မှာလည်း tissue ရှိရသူ့ရဲ့အပင် tissue တွေသူ့ဟာသူပြန်ပိတ်ဖို့အနာကျအောင်လုပ်ဖို့ရန်အတွက်စွန်းတယ်သူကပြန်လုပ်တယ်ဒီကျမတို့လည်းကိုယ့်ရဲ့တက်တာတွေမှာလူတွေကလာပြီးဆုပ်ယူပြီးသွားတဲ့အခါဒီခါလေးမှာကျမတို့က wounded ဖြစ်တယ်ဒဏ်ရာတွေနဲ့ကျမတို့ကြံခဲ့တဲ့ချိန်တွေရှိတယ်ဟိုလူကကိုယ်နာကျင်အောင်ပြောတယ်ဒီလူကကိုယ်နာကျင်အောင်ပြောအဲ့ဒီခါမျိုးတွေမှာကိုယ့်ကိုယ်ပြန်ပြီးတော့အနာကျအောင်လုပ်ဖို့တာဝန်ရှိတယ်ဆိုတာသိပါစေအာမင်
ငါလေးမကျမတို့ဟိုလူအပြစ်တင်ဒီလူအပြစ်တင်ငါ့ကိုသူတို့နာကျင်အောင်လုပ်တယ်သူတို့ကြောင့်ငါဘဝဒီလိုဒဏ်ရာတွေနဲ့ဖြစ်ရမှာဟုတ်ပါဘူးကိုကကိုအနာပြန်ကျက်အောင်မလုပ်လို့ဖြစ်တယ်အဲ့တော့တပင်းနေနေစီရနေတော့ကျမတို့တင်စရာတွေအများကြီးရှိတာဖြစ်တယ်ဒါကြောင့်မရှော်လမုံကတော့နေရာကငါနေသူဟာတင်ယူတယ်ဒါကြောင့်မို့လေသူ့ရဲ့တုတ်တန်ချမ်းကဟလာဟိုးမြက်ပင်ကနေစပြီးတင်ယူမှုတွေအားလုံးလုပ်ထားတယ်ဆိုတော့မြင်ရတယ်ကျမတို့လည်းတပင်းနေစီရနေအများကြီးတင်ယူဖို့လိုအပ်တယ်အာမင်အဲ့တော့ဒါတို့ကြည့်ပါအဲ့တော့အမြင့်အသီးသီးဖို့ရန်အတွက်အမြင့်တွေအရေးကြီးတဲ့ကဏ္ဍမှာပါဝင်တယ်အဲ့တော့တင့်ရဲ့အမြင့်တွေမှန်ကန်တဲ့နေရာပေါ်မှာကြပါစေတင့်ရဲ့အမြင့်တွေအမြင့်ဖြာဖို့ရန်အတွက်လိုအပ်တယ်တင့်အမြင့်တွေစုံယူမှုအားကောင်းမှုရန်အတွက်လိုအပ်တယ်အဲ့လိုမျိုးဖြစ်မယ်ဆိုရင်တော့တင့်ဟာအစဉ်အမြဲအသီးသီးတဲ့အသက်တာဖြစ်လာမယ်ဗောဝေါဟာလေလုယာအာမင်ဘယ်နည်းအောင်စိတ်လှုပ်ရှားတယ်ကျမတို့ရဲ့ယမေစိတ်လှုပ်ရှားတယ်ကျမဆက်ကတဲ့ဖခင်သခင်ကျမရဲ့အမြင့်တွေကိုရောပေါ်မှာကြားလျက်ကိုရောရဲ့လူတွေနဲ့ချိတ်ဆက်ထားတဲ့အသက်တာကိုယ့်ရဲ့အသက်တာစုပ်ယူမှုအားကောင်းတဲ့အမြင့်ဖြစ်ဖို့ရန်အတွက်ဆက်ကပ်ပါတယ်။ဟာလေလုယာမိတ်ဆွေတင်လေးပဲဆက်ကပ်ပါအားပေးခြင်းနဲ့အာမင်ဒါမှသင်ပြုတ်လီသမျှတို့မှာအောင်မြင်ပြီးအသီးသီးတဲ့အသက်တာဖြစ်လာမှာဖြစ်တယ်။အာမင်ဒုတိယအနေနဲ့ကျွန်တော်တို့သက်တာအသီးသီးဖို့ရန်အတွက်ရှင်လုကာခရစ်ဝင်ခန်းကြီး၈အငယ်၁၄မှာဖခင်ခင်ပြောတယ်စူးမင်းတို့တွင်ရှိသောသူမူကတရားစကားကိုကြားသည်ရှိသောလောကီစိုးရိမ်ခြင်းစည်းစိမ်ကြွယ်ဝခြင်းကောင်းမကောင်းခံစားခြင်းတို့သည်နှိပ်စက်၍အတိမတိသောသူကိုဆိုလိုသည်။အဲ့တော့အတိတိချင်းကိုနှောက်ရှက်တဲ့အရာတွေရှိလားရှိပါလေစူးပင်နေစူးပင်နေကြမှာမျိုးစေ့တစ်စီးကတော့ကြရတယ်ဆိုရင်သူကဘလောက်ပဲအသက်ရှင်နိုင်နဲ့စွန်းအားရှိပါစေမျိုးစေ့ရအသက်ရှိရဲ့မျိုးစေ့သည်ကြီးထွားနိုင်တယ်ဒါပေမဲ့သူ့ကိုစူးပင်နေကနှောက်ရှက်မယ်ဆိုရင်နော်လောကီစိုးရိမ်ခြင်းဆိုတဲ့စူးပင်စည်းစိမ်ကြွယ်ဝခြင်းဆိုတဲ့စူပင်ကောင်းမကုန်ခံစားခြင်းဆိုတဲ့စူပင်တွေကသူ့ကိုဖိစီးမယ်ချုံနှောင်ထားမယ်ဆိုရင်အဲ့ဒီမျိုးစေ့ဟာအကြီးကြီးအပင်မဖြစ်လာနိုင်ဘူးအသီးမသီးလာနိုင်ဘူးဖြစ်တယ်။ဘာလို့ပို့လို့လဲစူပင်တွေကိုဖယ်ရှားဖို့ရန်အတွက်လို့လေကျမတို့ဒီတကယ်ထုတ်လုပ်မှုအကောင်းနဲ့အသက်တာဖြစ်ခြင်းလေတကယ် productive life ကိုတွားခြင်းနဲ့လူတွေကိုအများကြီးကောင်းကြီးဖြစ်စေတဲ့ဘဝအသက်တာကိုဘဝအသက်တာကိုဖြစ်စေခြင်းနဲ့အသီးသီးတဲ့အသက်တာဖြစ်ခြင်းနဲ့ဖခင်ဘုန်းတော်ထင်ရှားပြီးတပည့်တော်မှန်တဲ့အသက်တာဖြစ်ခြင်းနဲ့ဆိုရင်စူပင်တွေကိုဖယ်ရှားပါအာမင်အဲ့တော့တင့်ကိုဖခင်ရဲ့မျက်မှောက်တော်ကိုမလောင်ဘာတွေကစီးတာထားတယ်လေသင်ကိုဖရာသခင်နဲ့ဝေးအောင်ဘာတွေကစီးတာထားတယ်လေဒီမှာတော့ပြောတယ်လောကီစိုးရိမ်ခြင်းနော်လောကီစိုးရိမ်ခြင်းဆိုတာကတော့လောကမှာရှိတဲ့အရာတွေညှော်လင့်တဲ့ကိုလိုချင်တဲ့အရာတွေတောင်းတတဲ့အရာတွေဟုတ်လားပြီးတော့စိုးရိမ်ပူပန်မှုတွေဒီနေရာတွေကိုပြောချင်တာဖြစ်တယ်စီးစိမ်ကြွယ်ဝခြင်းဆိုတော့ပိုင်ဆိုင်ခြင်းတွေကိုပြောတာဖြစ်တယ်နော်ကာမကုံခံစားခြင်းဆိုကိုယ့်ရဲ့ဆန္ဒတွေစိတ်ပိုင်းဆိုင်ရာပြည့်ဝခြင်းနဲ့ဆန္ဒဒီနေရာတွေကကျမတို့ကိုဖျားနဲ့ဝေးစေတဲ့အရာဘာတွေရှိနေသလဲကျမတို့ခရစ်ယာန်နေသည်ပတ်စံမရှိတဲ့အချိန်မှာဖျားနဲ့ဝေးဖို့ဆိုတာခက်ရင်ပါတယ်ပတ်စံမရှိတဲ့အချိန်မှာဖျားနဲ့မဝေးပတ်စံရှိသွားရင်ပဲဖျားနဲ့ဝေးလာကြတာဖြစ်တယ်အစင်မပြေတဲ့အချိန်မှာတော့ဖျားမစင်ပြေလာတဲ့ခါမှာတော့ဖခင်ခင်တဲ့အခြားအရာတွေကအရေးကြီးသွားတဲ့အရာတွေရှိလာတယ်။ပြီးဆိုရင်လည်းဘလို့ဖြစ်ပြီးကျမတို့ကအသီးများစွာသီးလာနိုင်ပါလေ။အသီးနည်းနည်းမှပဲကျမတို့ကကြံခဲ့ပြီဖြစ်တယ်။ဖခင်ခင်ကျမတို့အဲ့လိုဖြစ်ဖို့အလိုမရှိ။ကျမတို့ကိုဖခင်ခင်အသီးများစွာသီးစေခြင်းသေးတယ်။အဲ့တော့ဒီနေရာမှာပဲရက်တန်လိုက်လို့မရ။အာမင်။ကောင်းကြီးကအသီးမဟုတ်သေးဘူးဖြစ်တယ်။နားလေစေခြင်းနဲ့ပတ်စံရှိခြင်းကသင်ရဲ့အသီးမဟုတ်ကျမခုနကတည်းကလည်းပြောပြီးအသီးလေးမျိုးရှိပါတယ်။အဲ့ဒီအသီးလေးမျိုးကသာလေသင်အောင်မြင်ခြင်းဖြစ်တယ်။အဲ့ကျမတို့ဒီအဲ့တော့ကိုယ့်ရဲ့ကောင်းကြီးမှာလောကီစည်းစိမ်နေမှာပဲကျမတို့ပြီးသွားလို့မရဘူး။ဖခင်သခင်အသက်ရှင်စေခြင်းနဲ့ဖခင်သခင်ပေးခြင်းနဲ့အသီးများစွာသီးတဲ့အသက်တာဖြစ်လာဖို့ရန်အတွက်ပြုပြင်ရအောင်မယ်။အဲ့တော့ရှင်လူကာခရစ်ဝင်မှာဖခင်ကအကြံဉာဏ်ပေးတယ်။ဘလိုမျိုးလူတွေဟာဖခင်သခင်နဲ့ဝေးလာကြတယ်လေဆိုတဲ့အကြောင်းကိုပြောပြဒီမှာတထေးကြီးတူကပွေးလို့တယ်ပွေးလို့တဲ့ခါမှာပဝင်းကျင်ကသူ့ရဲ့မိတ်ဆွေတွေကိုလာဖို့ရန်တော့ဖိတ်တယ်အဲ့ဒီခါမှာလူအချို့တွေကဘာပြန်ပြောလဲဆိုတော့ညင်းနေကောခေါ်ဖိတ်တဲ့လူတွေကတညီတညွတ်ထဲပရိရဲ့ပြုကြရရှင်လူကခရုံခန်းကြီးဆက်လေးငွေ16ကနေ20မှာကျမတို့မြင်ရအချို့ကဘာပြောလဲဆိုကျွန်တော်မြေဝဲပါပြီအဲ့ဒီမြေကိုတွားကြည့်ရအောင်မယ်အော်တယောက်ကကြတော့လေကိုကျွန်တော်ကနွားဝေထားပါပြီနွားငါရှင်းကိုဝေထားတယ်အဲ့နွားတွေကိုတွားကြည့်ရအောင်မယ်အချို့ကြလည်းအော်ကျွန်တော်အခုမှလက်ထက်ထားတာမိမနဲ့ခွေးလို့မရဘူးလာလို့မရဘူးဆိုပြီးတော့ပရိရဲ့ပြုပြီးတော့ညင်းနေကြည့်
ဖះနဲ့ဝေးဖို့ရန်အတွက်လူတွေဟာအကြောင်းပြချက်အမျိုးမျိုးနဲ့အသက်ရှင်ကြမိဆွေတွေဒီမှာတင်မပါဖို့ရန်အတွက်ကျွန်မမျှော်လင့်နေစူးပင်နေဖြစ်တယ်ဒါမဲ့ဒီမှာမြေဝေတာမကောင်းလားလားမဟုတ်ပါဘူးမြေဝေတာကောင်းပါလေဖះခင်လည်းတင်မြေအပိုင်ပေးခြင်းနဲ့အိမ်ပိုင်ပေးခြင်းနဲ့ကားပိုင်ပေးခြင်းနဲ့အာမင်မြေဝေတာမကောင်းတာမဟုတ်ပါဘူးဒါမဲ့ပိုင်ဆိုင်မှုတွေထဲမှာပဲရစ်မှုသွားပြီးတော့ဖះစီကိုမရောက်လာတော့တာအဲ့ဒါကမားတာဖြစ်တယ်နွားဝေတာမားတာလားမမားပါဘူးနွားဝေပြီးတော့ဘာလုပ်လို့ရအလုပ်လုပ်လို့ရတယ်မြေမလဲထုံလို့ရတယ်အလုပ်ရှိတာကောင်းပါတယ်အလုပ်လက်မဲ့ဖြစ်ပြီးမှဖះသခင်စီလာတာမျိုးဖះကဂျင်းနဲ့တည်းလို့ပြောချင်တာမဟုတ်ဘူးအလုပ်လုပ်ရမယ်အလုပ်လုပ်ချိန်စွာလဲရှိတယ်လိုအပ်တယ်ဒါမဲ့အလုပ်လုပ်ပြီးတော့ဖះစီမရောက်လာတော့တာတော့မကောင်းအချို့လူတွေကဟောအလုပ်လုပ်အောင်မယ်အလုပ်လုပ်အောင်မယ်အလုပ်ကြီးပဲဘဝမှာအလုပ်အားလုံးနဲ့ပဲသင်ပြီးသွားတယ်ဆိုရင်တရက်မှာဖះသခင်သင်မသိဘူးဆိုရင်ဘာအကျိုးရှိမှာလဲမိတ်ဆွေကြီးမြတ်တဲ့ဖះသင်ကိုကေတင်တဲ့ဖះကိုမေ့ထားပြီးတော့အလုပ်ပုံမှာပဲသင်ဘဝတစ်ခုလုံးပုံအပ်တယ်မိမယူတာမှားလာလားမမှားပါဘူးဖះသခင်ကလည်းကဘာဦးစကလေးကအိမ်အောင်ပြုတ်ဖို့ရန်အတွက်ဖះသခင်ကိုယ်တိုင်ကောင်းကြီးပေးခဲ့တာဖြစ်တယ်ဒါပေမဲ့မယားကိုကယူထားတဲ့အတွက်ကြောင့်မလာနိုင်ဘူး relationship ကြောင့်မို့လို့ဖះသခင်စီမရောက်လာတော့တာတော့မကောင်းဘူးဖြစ်တယ်အချို့လူတွေကကြီးစားနဲ့ချင်းတွေ့ရအောင်မယ်ကြီးစားနဲ့ဖုန်းပြောရအောင်မယ်စာပို့ရအောင်မယ်ဟာဒါတွေနဲ့ပဲပြီးသွားပြီးတော့ဖះအတွက်အချိန်မပေးနိုင်တော့တာမကောင်းမှုဖြစ်တယ်အဲ့ဘာလို့ပို့လဲကျွန်တော်တို့တက်တာကဘယ်လန့်စ်လိုက်စတိုင်ရှိဖို့လိုအပ်တယ်တကယ်အသီးသီးတဲ့အတ္တဖြစ်ခြင်းနဲ့ဆိုဖះနဲ့တင်းနဲ့ဝေးကွာစီတဲ့အရာဘာလဲဆိုတာကြည့်ပြအဲ့ဒီကိုတုတ်တင်မှုရန်အတွက်လိုအပ်တယ်ပြန်လည်ပြီးဖေရှားဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျွန်တော်တို့ဒီနော်ဘယ်လန့်စ်လိုက်စတိုင်မှာယေရှုခရစ်တော်ရဲ့အတ္တကိုကြည့်ပါနော်ယေရှုရဲ့အတ္တကိုရှင်လုကာခရစ်ဝင်ခန်းကြီး1အငယ်52မှာဒီလိုပြောတယ်ယေရှုသည်အစဉ်တိုင်းကြီး၍ပညာတိုးပွားလျက်ဖျားသခင်ရှေ့လူတို့ရှေ့မှာမျက်နှာရတော်မူ၏အဲ့ယေရှုရဲ့အတ္တသည်ဘယ်လန့်စ်ဖြစ်တဲ့ lifestyle ဖြစ်တယ်မြတ်တဲ့အတ္တအစဉ်တိုင်းကြီး၍ဆိုတာဒီခန္ဓာကိုယ်ကြီးထွားတာပြောတာ physically grow ဖြစ်တယ်အကျွန်တော်တို့ဒီခန္ဓာကိုယ်ကလည်းကြည့်ထွားဖို့လိုတယ်ကြည့်ထွားဖို့ဆိုတာကကျမ်းမာဖို့ရန်အတွက်လိုအပ်တယ်ဝါလာတာပြောတော့မဟုတ်ကြည့်ထွားလာအဲ့ဒါပြောတော့မဟုတ်โอเคကျမ်းမာတန်ဆွမ်းတဲ့ခန္ဓာကိုယ်ဖြစ်ဖို့ရန်အတွက်လိုအပ်တယ်ဘုရားရှင်ကျွန်တော်တို့ကိုခန္ဓာကိုယ်ပေးထားတာတန်ဖိုးထားဖို့လိုတယ်သူရဲ့ဗိမာန်တော်တို့လည်းပြောထားတယ်ဒီခန္ဓာကျမ်းမာဖို့ရန်အတွက်စောင့်ရှောက်ရမယ်ကျွန်တော်တို့က exercise လုပ်ရမယ်အာဟာရပြည့်တဲ့အစာအသောက်တွေကိုစားသုံးဖို့ရန်အတွက်လိုအပ်တယ်နော်အနာယူဖို့လိုအပ်တယ်ဒါတွေကကျွန်တော်တို့ဘုရားသခင်လုပ်စေခြင်းတဲ့အရာတွေဖြစ်တယ်အာမင်ကက်စီနေပြီးတော့နေ့တိုင်းခောက်ဆွဲတွေပဲမစားပါနဲ့ကျမ်းမာပြီးအာဟာရရှိတဲ့အစားအစာတွေကိုစားပါဟုတ်လားဒါပေမဲ့အစင်တိုင်းကြီးပြီးတော့ယေရှုသည်ပညာတိုးပွားလျက်ပညာဆိုတာ knowledge ဖြစ်တယ် wisdom အတွေးခေါ်ပိုင်းဆိုင်ရာမှာလည်းကြီးထွားတယ်ယေရှုကခန္ဓာကိုယ်ပဲဗလာတောင်းပြီးတော့အုံနောက်ကတဝက်ပဲအလုပ်လုပ်တာမျိုးမဟုတ်အချို့လူတွေကအပြင်မှာချင်းတော့အရင်လှတယ်အရင်ချိုးတယ်ဒါပေမဲ့အုံနောက်ကကြတော့မပြည့်ဘူးဖြစ်တယ်ဗာမင်းမဲအာအဲ့လိုမျိုးဖြစ်နေတာဗောနော်အဲ့လိုမျိုးမဖြစ်စေနဲ့အများကြီးမှကိုယ့်ကို knowledge ထဲမှာ grow ဖြစ်လာဖို့ရန်အတွက်ပြင်ဆင်ရမယ်ပြီးတော့ယေရှုသည်ဖခင်ရှေ့မှာမျက်နာရတယ်ဖခင်ရှေ့မျက်နာရဆိုပါလေ spiritually strong ဖြစ်တယ်ဝိညာဉ်ရေးရမှာလည်း strong ဖြစ်တယ်ဖះရှိမှာဝင်ထွက်တော်လာဖះတကနေနေ့စဉ်အချိန်ယူတဲ့တတားရှိတယ်ဝိညာဉ်တော်နဲ့အမြဲတမ်းအနိကတ်သွားလာတဲ့တတားရှိတယ်ဘိတ်သိက်တကူးနဲ့အမှုတော်ဆောင်တယ်လူတို့ရှေ့မှာလည်းမျက်နာရတယ်တဲ့တနည်းအားဖြင့်ပြောမယ်ဆိုယေရှုသည် socially လူမှုဆက်ဆံရေးလေးကောင်းမွန်တဲ့ပုံကိုတယောက်ဖြစ်တယ်ဆိုတာမြင်ရတယ်လူတွေနဲ့တဲ့တယ်လူတွေသူ့ကိုဖိတ်ခေါ်တဲ့အခါမင်္ဂလာဆောင်ဆိုလေးယေရှုသွားတယ်ပေထရစ်ရောက်ခမမနာကျန်းတဲ့အခါမှာ home visit ဆိုလေးယေရှုဒီသွားတယ်ကြီးပါလူအနည်းငယ်နဲ့လေယေရှုပေါင်းတင်တယ်သူ့မှာတပည့်တော်12ယောက်ရှိတယ် home cell လိုမျိုးပဲဟုတ်လား home cell လေးယေရှုမှရှိတယ် big crowds ကိုလေယေရှုကစကားပြောတယ်အဲ့ကျွန်တော်တို့ဒီလူမှုဆက်ဆံရေးမှာလေကြီးထွားဖို့ရန်အတွက်လိုအပ်တယ်ခန္ဓာကိုယ်ကြီးထွားဖို့လိုတယ်သွေးကိုယ်ပိုင်းဆိုင်ရာကြီးထွားဖို့လိုတယ်ဝိညာဉ်ရာမှာကြီးထွားဖို့လိုတယ်လူမှုစဆိုင်ရေးမှာလည်းကြီးထွားဖို့လိုနေမြေတိုင်းနေမြေတိုင်းမှာကြီးထွားဖို့ရတယ်ကိုယ့်ရဲ့တက်တော့ပြင်ဆင်ရမယ်အဲ့ဒီအရာကိုလာပြီးတော့စီးသားတယ်မကောင်းတဲ့
အရာတွေကိုဖေရှားမယ်စူးပင်တွေကိုကျမတို့ဖေရှားဖို့လိုအပ်တယ်အာမင်ဝိညာဉ်ရပဲအားကြီးပြီးတော့ကျွန်တဲ့ဂန္ဓာတွေမှာနေမကောင်းမြဲတဲ့ဖြစ်ဟဟလာတွေးခေါ်ကကျမတို့တင်ယူမှုလေးလာမှုမရှိတာမျိုးလူတွေနဲ့ပေါင်းသင်းဆက်ဆံရေးအားနေတာမျိုးမဖြစ်ပါစေနဲ့အာမင်အဲ့တော့အဖက်ဖက်မှာတိုးပွားဖို့ရန်အတွက်လို့ပါအဲ့ဒီခါမှာမဖြစ်လာမယ်တဲ့အတီးတီးတဲ့တတ်တာဖြစ်လာလိမ့်မယ်အာမင်ပြောပါဦးဖခင်ကအတီးတီးဖို့အလိုရှိတယ်အဲ့တော့စူပင်တွေကိုဖေရှားပါလောကီစိုးရင်ချင်းစီစဉ်ကြွေးဝါချင်းကာမဂုဏ်ခံစားခြင်းဆိုတဲ့အရာတွေဖះနဲ့ဝေးစီမဲ့အရာတွေဖះဘုံတော့မထင်ရှားစေတဲ့အရာတွေဖေရှားပါတတိယအနေနဲ့ကတော့ဟမ်ဒါကတော့တော်တော်စိတ်ဝင်စားစရာကောင်းတဲ့အရာရှင်ယောဟန်ခရစ်ဝင်ခန်းကြီး15အငယ်1နှစ်မှာပြောတယ်ငါသည်မှန်သောစပြည့်နွယ်ပင်ဖြစ်ငါခမီးတော်သည်လည်းဥယျံဆောင်ဖြစ်တော်မူငါ၌အသီးမသီးသောအခက်ရှိသမျှတို့ကိုခုတ်ပစ်တော်မူအသီးသီးသောအခက်ရှိသမျှတို့ကိုတာ၍တီးစေခြင်းကတုတ်တင်ရှင်းလင်းတော်မူဟာအစပိုင်းတော့ကျွန်မနားလေတယ်အသီးမသီးတဲ့အခက်ရှိသမျှကိုခုတ်ပစ်တယ်ဒါကတော့မှန်တယ်ဟဟလားအသီးမသီးရင်ခုတ်ပစ်မယ်ဘုရားသခင်အသီးသီးရဲ့တက်တော်မျော်လင့်တယ်ထမဲ့စပီပြိုးရရအတီးတီးတဲ့အခက်တွေကိုလဲတဲ့တာ၍အတီးတီးဖို့ရန်တော့ခုတ်မယ်တဲ့အတီးမတီးတာကိုခုတ်တာတော့ဟုတ်ပါဒါပေမဲ့အတီးတီးနေတဲ့အရာဘာလို့ခုတ်တာတော့တခါတည်းမှာဘုရားခင်ကကျမတို့ကိုတုတ်တင်ရှင်းလင်းပေးတဲ့ချိန်ရှိတယ်အတီးတီးနေလျက်နဲ့ဘုရားခင်ကပူတီးဖို့ရန်တော့ခုတ်တယ်လူတယောက်ကနှင်းစီပန်းလေးတွေဟုတ်လားဟာလှလိုက်တာဆိုပြီးတော့အဲ့နှင်းစီပန်းလေးကိုအပင်ကနေညှက်သွားတဲ့အခါသင်ဘယ်လိုခံစားရမလဲဟာဒီအပင်နှမျိုးစရာကြီးပန်းပွင့်လေးဆုံရှုံသွားပြီလို့သင်ခံစားကောင်းခံစားလိမ့်မယ်ဒါပေမဲ့တကယ်တော့ဥယျာဉ်မှုကအဲ့ဒီအပင်မှာအပွင့်လေးများဆိုထပ်ပြီးတော့ပွင့်လာဖို့ရန်အတွက်အဲ့ဒီပန်းလေးကိုဖြတ်လိုက်ရတာဖြစ်တယ်အဲ့လိုဖြတ်လိုက်မှ तू ကလေပို့ပြီးတော့အဲ့ဒီအကိုင်းကနေအပွင့်လေးအများကြီးပြန်ထွက်လာဖြစ်တယ်အဲ့တခါတည်းမှာဖျားတကယ်ကျမတို့တက်တာမှာတုတ်တင်ပေးတဲ့ချိန်ရှိရယ်တည်ကြတော့ကျမတို့ကတော့အဲ့ဒီချိန်ကိုလုံးဝမကြိုက်ဘူးဖြစ်တယ်အထူးသဖြင့်အချိန်ကောင်းနေတဲ့အချိန်မှာအသီးသီးနေတဲ့အချိန်မှာအထူးသဖြင့်အောင်မြင်မှုတွေရနေတဲ့အချိန်မှာတော်တော်လေးကိုအချိန်ရနေတဲ့အချိန်မှာအညက်ခံရတယ်ဆိုရင်အဖြက်ခံရတယ်ဆိုရင်တော်တော်ခံစားတာဖြစ်တယ်2020မှာကျမတို့လည်းအရန်ကိုအသင်းတော်အချိန်ကောင်းနေတဲ့အချိန်ဖြစ်တယ်ဝိညာဉ်တော်လည်းကြီးကြီးလှုပ်ရှားပြီယူပါယုံတွေလည်းအများကြီးရပြီဖခင်ကျွန်မကိုလှုပ်ခိုင်းမဲ့အကျန်စီတော်တွေလည်းကျွန်မ vision ထဲမှာမြင်ရတယ်။နော်ကျွန်မအထင်မှလည်း confident အပြည့်ရှိတယ်ယူပါယုံတွေလည်း leader တွေနဲ့တိုင်မြင်နေဆွေးနွေးတယ်အတူဆူတောင်းကြတယ်ဟာ2020မှာတော့ငါတို့အကြီးကြီးဖခင်အတွက်လှုပ်တော့မယ်ဟေးပြင်ဆင်နေတဲ့အချိန်မှာမီးနဲ့ခါးတွေပြည့်နေတဲ့အချိန်မှာ covid 19ကြောင့်ဖခင်ကြောင့်ပေးရတယ်တယောက်နဲ့တယောက်တော့တွေးလို့မရတော့တဲ့အချိန်တွေဖြစ်သွားတယ်ဘဝမှာတစ်ခါမှမစင်စားဘူးအညက်ခံအကိုင်းလေးပွင့်နေတဲ့ပန်းလေးအဖြက်ခံဘလောက်နာကျင်မလဲဒါဖရာသခင်ဒီသူလုံနေတဲ့ရာကိုသူသိတာဖြစ်ပါတယ်ဖရာသခင်ဒီညှက်လိုက်တာကျမတို့ကိုမချစ်လို့မဟုတ်တခါလေးမှကျမတို့ကအားလုံးကောင်းနေတဲ့အချိန်မှာအညက်အဖြက်တွေခံရတဲ့ခါမှာငါတို့ဖရာသခင်စွန့်ပစ်သွားပြီလားငါတို့ဖရာဆုံးမတာလားဖရာငါတို့ကိုမချစ်လို့လားဆိုပြီးတော့ကျမတို့မိကုန်းနေထုတ်တတ်ကြမဟုတ်ပါဘူးဖះကပူကောင်းဖို့ရန်အတွက်ဒီခါလေးကျမတို့စီကနေပြီးနှုတ်ယူသွားတဲ့အရာအချို့ရှိတုတ်တင်လိုက်တဲ့အရာအချို့ရှိတယ်။အချို့တော့အခွင့်အရေးတကားတွေဖះကပိတ်လိုက်တဲ့အရာတွေရှိတယ်။အချို့တော့လူတွေလူကောင်းတွေပဲဖះဖယ်လိုက်တဲ့အချိန်တွေရှိတယ်။မှားလို့မဟုတ်ဘူးလူမှားမလို့မဟုတ်ဘူးဖះကပူပြီးအသီးသီးလာဖို့ရန်အတွက်ဖယ်လိုက်တာ။ချို့တော့ဖိအားတွေကျမတို့ကိုကြုံတွေ့စေတယ်ချို့တော့ပြက်တနာတွေလူတွေရဲ့ဝေဖန်မှုတွေကြုံတွေ့စီအဲ့ဒါတွေအားလုံးကပို့ပြီးအသီးသီးလာဖို့ရန်တော့ဖြစ်တယ်စဉ်းစားကြည့်ပါနှင်းစီပန်းပင်မှာအပွင့်တပွင့်မှမရှိဘူးအကန်းလေးတွေထိတ်လေးတွေမှာတုံးနေတယ်အားလုံးအညက်ခံထားရတယ်ဆိုရင်အဲ့ဒီအပင်ကလှမလားဘီးနာပန်းအိုးကကြတော့အာပန်းပွင့်လေးတွေလှလှပပနဲ့နှင်းစီပန်းလေးလေးငါးပွင့်နဲ့ဟာလာကြည့်ကောင်းနေတဲ့အချိန်မှာဒီဘက်ကပန်းအိုးကတော့ပွင့်တပွင့်မှမရှိဘူးအကုန်လုံးထိတ်တွေတုံးနေတယ်ညှက်ထားလို့ဆိုကြည့်လို့ကောင်းမယ်ထင်လားဘေးကောင်းမလဲရုပ်ဆိုးလိုက်မယ်ဖြစ်ချင်းဟုတ်လားဒီကလေးမှကျမတို့ဘွားအရင်ရုပ်ဆိုးတဲ့ပုံပေါက်နေတဲ့ချိန်တွေရှိတတ်တယ်လှပမှုတွေအားလုံးကိုဖရာသခင်ကယူထားလိုက်တဲ့အချိန်ရှိတယ်ဟာရပါပြည့်စီသင်ပို့ပြီးတော့အသီးသီးလာဖို့ရ
ပို့ပြီးလှပလာဖို့ရန်အတွက်ဘုရားသခင်ပြုပြင်နေတဲ့ process ထဲမှာသင်ရှိနေတာဖြစ်တယ်။ hallelujah ကျွန်တော်တို့ဘုရားသခင်ကျွန်တော်တို့အတွက်ကောင်းတဲ့ agency တွေပဲရှိတယ်။အရေးကြီးတာကကျွန်တော်တို့ကသူ့အပေါ်မှာစိတ်ချဖို့လိုတယ်။အဲကျွန်မအသက်တာမှာကျွန်မတစ်ခါတည်းမှာအားလုံးအရှိန်ကြီးကောင်းနေတဲ့ချိန်မှာဘုရားရုပ်သွားတဲ့ချိန်တွေမှာကျမနားလေတဲ့အရာတစ်ခုကတော့ပူကောင်းမှုရန်အတွက်ဘုရားသခင်ပြင်ဆင်နေတယ်။ဟာလေလုယာကျမနဲ့တူဝင်ခိုင်းအောင်ငါအတွက်ပူကောင်းမှုဘုရားပြင်ဆင်နေတယ်။ငါပူပြီးအသီးသီးလာမယ်။အရင်ကထပ်ပူပြီးတော့အောင်မြင်ခြင်းအသီးတွေသီးလာမှာဖြစ်တယ်။ဟာလေလုယာအာမင်။ဟေးဆွေသီးလာ2020မှာအဲ့လိုမျိုးတကားတွေပိတ်တဲ့အခါကျမထင်တာတော့ကျမဆုံးရှုံးပြီလို့ထင်တာ။ဒါပေမဲ့မဟုတ်ဘူး။ကျမအများကြီးတိုးတက်သွားတယ်။ကျမရဲ့တက်တာမှာအရင်နဲ့မတူတဲ့အတွေ့အကြုံတွေကျမရလာတယ်။အရင်နဲ့မတူတဲ့တွေးခေါ်မှုတွေရင့်ကျက်လာမှုတွေလှုပ်ဆောင်မှုတွေတိုးတက်လာတဲ့အရာတွေအများကြီးရှိရဲ့။ဘုရားသခင်ကျမကိုပို့ပြီးအသီးသီးပို့ရန်တော့ပြင်ဆင်တာဖြစ်တယ်။ဘယ်တော့မှသင်စီရဲ့တစုံတစ်ခုဘုရားယူသွားလို့ငါတို့ဆုံးရှုံးမှပြီဆိုပြီးစိတ်တကြပြီးနေနေဖို့မဟုတ်အဲ့ကာလာရီကနေထွက်လာတဲ့ခါနှင်းစီပန်းလေးကညှက်ခံရပြီးပြန်ထွက်လာတဲ့ခါပူကောင်းတဲ့အရှိန်အဟုန်နဲ့ထွက်လာတယ်လို့ပဲတင်ဒီလေးပဲပူကောင်းတဲ့လူတယောက်အနေနဲ့ထွက်ပေါ်လာမှာဖြစ်တယ်။အဲ့ကြောင့်ကျွန်မစိတ်ခေါ်တယ်။ COVID-19 ပြီးလို့ပြန်ပြီးတော့ဖခင်ကြီးဖွင့်နေပြန်ပြီးတော့လှုပ်ဆောင်တဲ့ခါမှာကျွန်မပူကောင်းတဲ့လူတယောက်ဖြစ်ပြန်မြင်ရမယ်။ဖခင်သခင်ကြီးကျွန်မကိုအဲ့ဒီအတွက်ပြုပြင်တယ်လို့ကျွန်မယုံကြည်တယ်။ hallelujah အာမင်ပြောပါငါတို့ကပူကောင်းပြီးတော့ဒီကာလာနေထွက်လာရမယ်။hallelujah အဲ့တော့လူအမြင်မမလှပြီမဲ့မကြခင်မှာအသီးများစွာသီးလာလိမ့်မယ်အဲကြောင့်မဟေဘေးဩဝါဒစာခန်းကြီးစနေငယ်ဆက်တက်မှာပြောတယ်ဆုံးမခြင်းမြည်ဒီကခံရစဉ်ခါဝမ်းမြောက်စရာမထင်ဝမ်းနည်းစရာဟုထင်တတ်၏သို့တော်လေဆုံးမခြင်းကိုခံရသောသူတို့သည်နောက်မှငြိမ်သက်ခြင်းနဲ့ဆက်ဆိုင်သောဖြောင့်မတ်ခြင်းအကျိုးကိုခံရကြ၏အာမင်နောက်မှအဲ့တော့အချိန်တော့ဘာလို့ဖို့လို့လဲရှောင်နေဖို့ရန်တော်တော်လိုအပ်တယ်ဘုရားကိုအချိန်ပေးပါအချိန်ဆိုရသည်ဘုရားသခင်တတ်မှတ်တဲ့အရာဖြစ်တယ်။ဘုရားသခင်စီကနေလာတယ်။အဲ့ဒီအချိန်ကိုစောင့်တတ်ဖို့လိုတယ်။အဲ့နံပါတ်၄အနေနဲ့သင်ဒီအတီးတီးတဲ့အသက်တာဖြစ်ချင်တယ်။ဆိုရင်အချိန်စောင့်ပါ။အတီးဆိုရသည်ဒီနေ့စိုက်ဒီနေ့မတီးပါဘူး။မိတ်ဆွေဘေးအပင်ကများဒီနေ့စိုက်ပြီးဒီနေ့တီးတာမြင်ဘူးလေ။မရှိပါဘူး။ဟုတ်လား။အဲ့တော့တကယ်အတီးတီးတဲ့အပင်ဆိုတာအမြဲတမ်းအချိန်လိုတယ်။ Instant satisfaction ပေးတဲ့ချက်ချင်းကျင်းနဲ့စီတဲ့အရာတွေကတော့အသီးတွေမဟုတ်ဘူးဖြစ်တယ်အတုတွေအဲ့ဒါတွေကတော့သင်ချက်ချင်းရတယ်ရလိမ့်မယ်ဒါပေမဲ့တကယ်အသီးအစစ်အမှန်ဆိုတာဆေးမထိုးဘဲနဲ့တီးတဲ့အသီးဟဲ့လားမြန်မာပြည်မှာဆိုရင်တော့တီးရဲ့အသီးတွေဆေးထိုးလိုက်ဒီနေ့မှဲ့သွားလားအဲ့လိုမျိုးအသီးမျိုးတို့ပြောတာမဟုတ်ဘူးတကယ်စစ်မှန်တဲ့အသီးဆိုတာအမြဲတမ်းအချိန်လိုတယ်အချိန်ပေးပါစိတ်ရှည်ဖို့လိုတယ်တီးခံဖို့ရန်အတွက်လိုအပ်တယ်ဘယ်နည်းမှာစိတ်ရှည်တီးခံတာသဘောကျတယ်ဘသူမှသဘောမကျဘူးဖြစ်တယ်။ကျမအပေါင်းဘသူမှသဘောမကျ။အဲ့ဘုရားတရက်မှကျမတင်ပေးတယ်။စိတ်ရှည်ခြင်းဆိုဘာလဲ။သီးခံခြင်းဆိုဘာလဲဆိုတင်ပေးတယ်ဘုရား။စိတ်ရှည်ခြင်းသီးခံခြင်းဆိုနာကျင်ခြင်းမဟုတ်ဘူးတဲ့ဘုရားပြောတယ်။အော်ကိုတကယ်တော့နာကျင်ခြင်းလို့ကျမထင်ခဲ့တာ။သီးခံရတယ်ဆိုလူတယောက်ကိုကျမသီးခံရတယ်ဆိုတော့ဘလောက်နာကျင်လဲ။လူတယောက်စိတ်ရှည်ဆိုဘလောက်နာကျင်လဲ။ကျမထင်ခဲ့တာ။အဲ့ဘုရားဘာပြောလဲဆိုမဟုတ်။စိတ်ရှည်ခြင်းသီးခံခြင်းဆိုမှန်ကန်ဆိုမြင်တတ်ခြင်းဖြစ်တယ်။ဝေါလူတွေဟိုတည်းစိတ်မရှိဘာလို့လဲဒီလားတင်းတို့အမှန်မှန်မမြင်တတ်လို့ဖြစ်တယ်တင်းတကယ်စိတ်ရှည်သွားတဲ့အချိန်ပေးခြင်းလေးဆိုသူ့ကိုဖျားမြင်တယ်လို့မြင်တတ်သွားတဲ့အချိန်ဖြစ်တယ်အစိတ်ရှည်ခြင်းဆိုတာနာကျင်ခြင်းပဲမဟုတ် okay နာကျင်ခြင်းကတော့ခံစားရမှာပါဒါပေမဲ့တင်းဒီစိတ်ရှည်ခြင်းဆိုတာအဲ့လူကိုဖျားမြင်တဲ့အမြင် right perspective နဲ့မှန်ကန်တဲ့အမြင်နဲ့မြင်လိုက်တဲ့အခါမှာတင်းဒီသူ့ကိုနားလေသွားနိုင်တယ်သီးခံသွားနိုင်ကျမတို့မှန်ကန်စွာမြင်တတ်ဖို့လိုတယ်။အတီးသီးတဲ့ဆိုတာအချိန်ဆောင်ရမယ်ဆိုတာအမှန်ကန်စွာမြင်နေဆိုရင်သင်အမြင်ကဖျားမြင်တယ်လို့မြင်တတ်တယ်ဆိုရင်သင်တို့နာကျင်မှာမဟုတ်ဘူးဆောင်ရတယ်ဆိုတာဝမ်းမြောက်စရာဖြစ်တယ်။ကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်။မျှော်လင့်ခြင်းဟာကျမတို့အတွက်ဝမ်းမြောက်စရာဖြစ်တယ်။အာမင်။အဲ့တော့အတီးသီးဖို့ဆိုတာဟာအချိန်လိုပါတယ်။ရှင်ဟောခရစ်ဝင်ခန်းကြီး7အငယ်24 25မှာငါအမတ်ဆိုဒီကမြေ၌ကြသောစဘာစီဒီမပြက်လင်တစ်ခုတည်းနေပြက်လင်မှုကများစွာသောအသည်ကိုတီးတဲ့များစွာသောတီးတီးကိုပါလို့လဲလေမျိုးစစ်ပြက်ရတယ်မျိုးစစ်ပြက်တယ်ဆိုတာအချိန်ပေးရတယ်
ပြက်ပြင်းပြက်ပြီးတော့အဲမှာအညောင်းထွက်လာတယ်ပြန်ပြီးတော့ညည်ကြီးကိုသူထိုးပြီးတော့သူပြန်ထွက်လာရတယ်အဲ့ဒီအညောင်းကအဲ့တော့အချိန်လိုအပ်တယ်မိမိအသက်ကိုနှမျိုးသောသူသည်အသက်ဆုံးနေပြီဤလောကနဲ့မိမိအသက်ကိုမုန်းတော့သူကသာဝရအသက်ကိုဆောင်းရှောက်တယ်အဲ့တော့တကယ်ပဲကျွန်တော်တို့ဒီအသီးသီးတဲ့အသက်တော်မြုံလင့်နေဆိုရင်အချိန်ပေးဖို့လိုတယ်အမောင်လေးကိုသွားတဲ့အချိန်ရှိတယ်အညောင်းလေးထွက်လာတဲ့အချိန်ရှိတယ်မြေကြီးကိုထိုးပြီးတော့သူအားစိုက်ထုတ်ပြီးထွက်လာတဲ့အချိန်ရှိတယ်ပြန်ပြီးတော့သူတုတ်တင်ခံရတဲ့အချိန်မျက်ခံရတဲ့အချိန်တွေရှိတယ်ဒါပေမဲ့အရေးကြီးတာအဲ့ဒီအချိန်တွေအแทမှာကျွန်တော်တို့ဒီဖရာရဲ့အแทမှာတည်နေဖို့လိုတယ်ရှောင်းခရဝေခင်းစံကငငငါမပြောသလိုငါဒီစပြည့်နေပြင်ဖြစ်သင်တို့ဒီအခက်များဖြစ်ကြ၏အချင်းသူဒီငါ၌တီငါဒီလဲထိုသူ၌တီထိုသူဒီများစွာသောအသီးကိုတီးတက်၏ငါနှင့်ကွာလေသင်တို့ဒီအဘဲအမှုကိုမျှမတက်နိုင်ကြခရစ်တော်၌တီအသီးသီးမယ်အဲ့တော့ဘလို့ကာလပဲကြော်ဖြတ်ရပါစေအရေးကြီးတာဘာလဲခရစ်တော်၌တီရဲ့အသက်တာဖြစ်ဖို့လိုတယ်ခရစ်တော်ထဲမှာနေတဲ့အသက်တာဖြစ်ဖို့လိုတယ်အချင်းကြရင်ကြားလိမ့်မယ်နေပူတဲ့ချိန်ရောက်ရောက်လိမ့်မယ်မိုးခေါင်တဲ့ချိန်ရောက်ရောက်လိမ့်မယ်အရေးကြီးကကျမတို့ဒီတကယ် productive life ဖြစ်ချင်နေဆိုရင်တကယ်ထုတ်လို့မအားကောင်းတဲ့အသက်တာဖြစ်ချင်နေဆိုရင်အသီးများစွာတည်တဲ့အသက်တာဖြစ်ချင်နေဆိုရင်ခရစ်တော်ရဲ့အထေးထဲမှာတည်နေဖို့ကာလတိုင်းကာလတိုင်းမှာခရစ်တော်နဲ့ချိတ်ဆက်ထားဖို့လိုအပ်တယ်အဲ့လိုမျိုးအသက်တာသင်ဖြစ်မယ်ဆိုရင်တော့တဲ့ဟာများစွာသောအသီးတည်တဲ့အသက်တာဖြစ်လာလိမ့်မယ်အခုတင်ကြည့်ရဲ့အခါမှာလူတွေကလှလည်းမလှဘူးเนาะအညောင်းအဒီအပွင့်နေဖြတ်ခံထားတာဖြစ်ဖြစ်မဲ့အသီးတွေဖြတ်ခံထားဖြစ်ဖြစ်မဲ့အကိုင်းတွေတုံးထားတာဖြစ်ဖြစ်မဲ့ဒါပေမဲ့လူတွေမသိတဲ့အရာပါလေဆိုသင်ဟာခရစ်တော်ထဲမှာတည်နေတယ်သင်ကိုယ်သင်တို့သိဖို့လိုအပ်တယ်အာမင်သင်ကိုယ်သင်သိဖို့လိုငါခရစ်တော်ထဲမှာတည်နေတဲ့လူဖြစ်ရဲ့လားငါခရစ်တော်နဲ့တကယ်ပဲရှောက်လန်းနေသလားမအယုံကြည်မှုလူတွေပေါ်မှာလားကိုးစားမှုလူတွေပေါ်မှာလားဒါပေမဲ့ခရစ်တော်အပေါ်မှာလားခရစ်တော်အပေါ်မှာတကယ်ပဲသင်ဖြစ်တယ်ဆိုရင်များစွာသောအသီးသီးတဲ့အသက်တာဖြစ်လာလိမ့်မယ်ဖခင်ရဲ့ဘုန်းကိုထင်ရှားပြီးခရစ်တော်ရဲ့ now life မှန်ကန်တဲ့အသက်တာဒီနေ့မှာခရစ်တော်သင်ပြန်တွေ့တဲ့အခါမှာတာဓုတစ္ဆာရှိတဲ့ငယ်သားကောင်းလို့ခေါ်ခြင်းခံရတဲ့အသက်တာဖြစ်လာလိမ့်မယ် hallelujah hallelujah အဲ့ဒီအသက်တာဖြစ်ဖို့ရန်အတွက်ကိုယ့်ရဲ့အသက်တာပြင်ဆင်ရအောင်အာမင်